along let cop TV show Chimaya Yuzong. Hallelujah, amen. Piakin to wake on your day, Chimaru, no, Tilumu Kala Muma, Piae Indorema, Piae Miamo Dorema, Need Hanguyara, Lumingala Shira Pide. Loga Nanganiaro, a Mumudo Lokajani Kayare, Dametin Nidin Nanga, Loga Nanga Memahobabu, they have Piakin Nanganoma Need Hindo to Pide. Did him a gong in Nangan Labania Shile. Hallelujah. Amen. Earthing and Nanganga, Loka Nangame Mahobu, Payatki and Nangano Pide, Rajma Jamai Lidabago, Pepiro, Sabujane, Daila and Agadi Jan Kanye Chow, and in the Sachogan in the Sashima. Shimbying up yore, Babulo Shimbying up yore. Nga a soya daughter nine alone when Shin need or Tenodi, Daniela e Payat Kingu, Chow Yun Yote, Jacum, and who nga a main or she. A Jamuga, To Payadi, at the Shin or Mudo Paya, Nisa Tower at Dido Mudo Paya Pitomui, Nangan or the Pia Sijin do Mayanai, Anaro Zetile, a sin, a set. Delay me. Maza Kedinjin Jesu go pure on mui. Gong him ye deny na me lakana and old buero go pissy on mui. Daniela go chinli lama ke lutomudo payat kindi. Todo do payap titomu ihu a main or she. Todo Daniela di. Dari minzi letter nile gown. Pereti minzi guru minzi letter nile gown. Gongzalia ne e. Hallelujah. Eredima babiole solution. Tara payaye nangan or the pia si jindo mayanai. Tomorrow need I don't hang a beroma, a piercing man, I am jetted. Loga nang and the air of piercing, piercing dolly, simmati jump, yoga, beady jump, condue, muri, yet and jinny jow, and hang and see why it is jada jow. The me tomorrow have been hang a man, irales or quack with tibu lure. Tomorrow need I didn't hang a loga nang a ho, winny and hang and pity. Bibang, I need I didn't hang a winny and hang and no pity. Ame or tomorrow at the shame niyamaga loka niyamam hobu principle of the kingdom of God. Payad ki and nanganoye niyamane tomorrow at the shame apide. Hallelujah. Any niyamane tomorrow at the machimbu, no di loka and niyama at I met thwame so you know loka nangani piasi, tomorrow le like biro piasi jalime. Ame tomorrow any niyama at I met thwabu, on loka nangani niyamane thwamo payad ki and niyamane thwares, you know loka nangani a piasi thwabi met tonangano, but Roma piasi. A semi yank that you want me out in Pio Shinjan comes out in a piece only to kill me. Yongji is what I'm in too. Hallelujah. I mean, I don't cook a la ha tomorrow to Nangano yet. Principles net Toyame Kalapje, now so no Kalama, Pinyane Pumia Jagayem at Yiji Dwai. No Jamaria Wimian Pagging Lepure, now so no Kalama, yet deny me Luria Pumia Jashide to repede. A tomorrow Pumia Jamashiben at Tuame, so you know, a mount name a lunch out at Lulu Pinema, Sandoa Wane, no, I mean, my mount name, Jamaro Pumia Jashide, so you know, say Chamu a pin and near Dime Pieta Nileme. A Jamaro di Kalama, Piae principles, they go Pumia Chetigo, Jamaro Yashibu and Lure, any principles in it at the Shame. But also, Jamara, Gong and Nanganema, Attachin, it do repeat it. Loka Nangamati and Chiroga Shini, we may, the Methin Shintan and Nepia, Towini and Nangan or Emma Pede. Every principle there, neighbor Dinima, Jamaga, no. Jimmy Chen, Niama, a Johnny Gujama, Winga, Dodgena Pede. But never Jimmy did do repeat Chile. Ame, great. People's hallelujah. Greatness of God got thing at the time. Ten shara, payaye, chim yet chin, ten shara do, but now pitching. I mean, tomorrow pitching it. Tomorrow go away, payaha, chim yet a payapi day, then get a payama hobu, tuha alone chim yet be two a chim yet chin, which tomorrow up in Piata Jenny Piat Kim Pitta. Hallelujah. A tomorrow got a chim yet chin and a toala boy and Rania Marigo tomorrow, then you yam. The man in Nimia Maga Loka in Niamane or Tuma Mahobu, Ame, or Tayama, Yeshugo, Taberia, not Kong in Nanganoma, but do what Tabi or Jimia Limelu, Lamir, Shimate Krim, can you say shit? And a Tikani Lee, not Jamaru Dijanzagani, a Tuduwa Paya, Shimate Krim, a can you say shit? And a Tikani Lee, two episodes to the Wapaya, 1, 2, 3. Toka, Tabero Rudi. Chinka yue, Kong in Nangan or Night, Abedu di Ta yue, Jim Yapa, and Nihu, Meshao Jado, Tunga de Yago, Koro Muye, the Beroro, a lay night tabima, Nga a man so diga, Tino di, Piao Le yue, Tunga Kedo, Mapsilian, Kong in Nangan no do, Mayao Yaja, Tojang, a chin do di, Itunga Kedo, Mimiko, Mimi, Ninchan, Todo di, Kong in Nangan or Night. Ta yue jim yet lay me. Ame, or Yeshu or Luria la mire, Kong and Nanganoma, Badua ta yue jim yamle. Koro, Koro and Nangan or Tema, Badua
ကြီးမြတ်လိမ့်မယ်ကျမတို့နေထိုင်တဲ့ထိုကောင်းကင်နိုင်ငံတော်ထဲမှာကျမခုနကပဲပြောရဲကျမတို့ကလောကနိုင်ငံသားတွေမဟုတ်ဘူးကောင်းကင်နိုင်ငံသားတွေဖြစ်တယ်အာမင်အဲ့ဒီကျမတို့နေထိုင်တဲ့ဝိညာဉ်နိုင်ငံတော်ထဲမှာကြီးမြတ်တဲ့သူကဘယ်လိုမျိုးလူလဲလာမင်းတဲ့အခါမှာလူတွေရလိုက်တဲ့အဖြေကသူတို့ထင်ထားတဲ့အဖြေမျိုးမဟုတ်နေသူတို့ထင်ထားတဲ့အဖြေကတော့မင်းကပတ်စံရှင်တော်မင်းတာ၍ကြီးမြတ်လိမ့်မယ်မင်းကတော့ဘာပဲဖြစ်ဖြစ်ပိုင်ဆိုင်မှုတွေရှင်တော်မင်းတာ၍ကြီးမြတ်လိမ့်မယ်ဒါမှမဟုတ်ရင်လေသူတို့ထင်ထားတာတော့မင်းအလုပ်ကြိုးစားတယ်ဆိုမင်းတာ၍ကြီးမြတ်လိမ့်မယ်စသဖြင့်သူတို့ထင်ထားတာဒါပေမဲ့ဒီမှာယေရှုပြန်ဖြေလိုက်တဲ့အဖြေကသူတို့ထင်ထားတာ ਨੇ မတူဘူးဖြစ်နေတယ်အဲ့တော့ကျမတို့ဘဝမှာနားလည်ဖို့လိုအပ်တယ်ဖခင်သခင်နိုင်ငံတော်ရဲ့ညမာကလောကညမာနဲ့မတူဘူးအာမင်အဲ့တော့နံပါတ်1အချက်အနေနဲ့ကျမတို့သဘောပေါက်နားလည်ထားဖို့ရန်အတွက်လိုတယ်အဲ့တော့သူများတွေခံယူထားတိုင်းကျမတို့ကခံယူအဲ့ဒါကိုခံယူချက်လုပ်လိုက်လို့မရအောင်နှုတ်ကပတ်တော်ကဘာပြောလဲဆိုတာအရေးကြီးတယ်နှုတ်ကပတ်တော်ရဲ့ပြောလိုက်တဲ့အရာကကျမတို့ရဲ့ခံယူချက်ဖြစ်ရမယ်အာမင်အဲ့တော့ဒီမှာသူယေရှုပြောတဲ့အရာကသင်တို့ဟာပြောင်းလဲ၍အဲ့တော့ကျမတို့ရဲ့အသက်တာထဲမှာပြောင်းလဲဖို့လိုအပ်တယ်ရုပ်အောင်ပြောင်းလဲဖို့လိုတယ်ဘုရားသခင်ထံကနေလာတဲ့ကြီးမြတ်ခြင်းနဲ့မှကျမတို့သွားဖို့ရဲ့အတွက်ကကျမတို့ဒီနေကြပုံစံအတိုင်းသွားနေကြပုံစံအတိုင်းတော့သွားလို့မရဘူးလို့ယေရှုကပြောတယ်အာမင်ကျမတို့အဲ့ဒီကြီးမြတ်တဲ့နေရာဆိုတာအလိုလိုနေရင်ရောက်သွားတာမဟုတ်ဘူးလို့ဆိုလိုချင်တာပြင်ဆင်မှုတွေနဲ့ကိုယ့်ရဲ့အသက်တာကိုဘုရားရဲ့အလိုတော်အတိုင်းပြင်ဆင်နေဖို့ရန်အတွက်လိုအပ်တယ်ရုပ်အောင်ပြင်ဆင်နေဖို့လိုအပ်တယ်လူတယောက်ကငါအသက်ကြီးလာတာနဲ့မြတ်ငါကြီးမြတ်သွားမှာပါငါ့ကိုအားလုံးကကြီးမြတ်တဲ့လူလို့သတ်မှတ်ရမယ်ငါအသက်ကြီးရဲ့အတွက်ငါလုံနိုင်တဲ့အတွက်ကျမတို့လို့သွားလို့မရဘုရားရဲ့အလိုတော်အတိုင်းပြင်ဆင်ရမယ်ပြောင်းလဲရမယ်ဒါမှမေနိုင်ငံတော်ထဲမှာကြီးမြတ်တဲ့သူဖြစ်လိမ့်မယ်ဟာလေလုယာပြီးတော့နောက်တစ်ခုကဒီမှာဗာမြင်ရလဲဆိုနှိမ်ချတဲ့သူဖြစ်ရမယ်တနည်းအားဖြင့်ပြောရမယ်ဆိုတော့ဘုရားကိုဘုန်းပေးတဲ့သူဖြစ်ရမယ်အာမင်နှိမ်ချတယ်ဆိုတော့ကိုယ့်ကိုနှိမ်ချတယ်လို့မြင်တဲ့သူကိုပြောတာမဟုတ်ဘူးဖခင်သခင်ကသာလင်အဲ့ဒီကြီးမြတ်ခြင်းအားလုံးရဲ့အထက်မှာရှိတဲ့သူဖခင်သခင်ကငါ့ရဲ့ကြီးမြတ်ခြင်းရဲ့အကြောင်းအရင်းဖြစ်တယ်ဖခင်သခင်ရဲ့သားသမီးအဖြစ်ငါဟာအမြဲတမ်းဖြစ်နေမယ်ကျမတို့ဗာနဲ့တူလေဆိုလို့ရှင်ကလေးတွေကအမြဲတမ်းမှာသူတို့ရဲ့မိဘနဲ့တော့သူတို့နဲ့ဂျားရဲ့ဆက်ဆံရေးကအမြဲတမ်းမှာကလေးတွေကဘယ်လိုမြင်လဲဆိုရင်ငါမိဘရှင်ကအားလုံးရှိရယ်ငါမိဘတက်နိုင်တဲ့အတွက်ငါတက်နိုင်တယ်ဆိုတဲ့ mindset မျိုးရှိရယ်ဖခင်ကကျမတို့ကိုအဲ့ဒီနှိမ်ချတဲ့စိတ်သဘောနဲ့သွားစေချင်တယ်ဖခင်ရှင်မှာနှိမ်ချတယ်ဆိုတာကနှိမ်ကြတဲ့အတွေးခေါ်ပြောတာမဟုတ်ဘူးအာမင်တနည်းအားဖြင့်ပြောမယ်ဆိုရင်ဖခင်ကိုဘုန်းပေးတဲ့အသက်တာပြောပါအောင်ဘုန်းပေးတဲ့အသက်တာအဲ့တော့ဖခင်ခင်ထံကနေလာတဲ့ကြီးမြတ်ခြင်းဖြစ်ကြောင်းမဖြစ်ကြောင်းဘယ်လိုသိနိုင်မလဲလောကမှာတက်ရှင်တဲ့ခါလောကသားတွေထဲမှာလည်းကြီးမြတ်တဲ့လူတွေရှိရဲ့အဲ့မဲ့ဖခင်ရဲ့ရှေ့မှာကြီးမြတ်တဲ့သူဖခင်နိုင်ငံတော်ထဲမှာကြီးမြတ်တဲ့သူကဘယ်သူလဲဆိုလို့ရှိရင်ဖခင်ကိုဘုန်းပေးတတ်တဲ့သူဖြစ်တယ်။သင်ရဲ့ကြီးမြတ်ခြင်းကဖခင်ဘုန်းထင်ရှားဖို့ဖြစ်တယ်ဆိုသင်ရဲ့ကြီးမြတ်ခြင်းကဖခင်နိုင်ငံတော်ထဲမှာဖခင်ရှေ့မှာကြီးမြတ်တော်သူဖြစ်လိမ့်မယ်။အမေတည်းကြီးမြတ်ခြင်းကတင့်အတွက်ပဲဖြစ်တယ်ဖရာတော့မဖြစ်ဘူးလူတွေတော့လည်းမဟုတ်ဘူးဖရာတခင်ကောင်းကြီးပေးတဲ့အရာကိုလည်းထင်ရှားစွာပြသဖို့ရန်တော့မဟုတ်ဘူးကိုယ့်ရဲ့နာမည်အတွက်ကိုကြီးမြတ်ဖို့ရန်တော့ပဲဖြစ်တယ်ဆိုရင်တော့ဒါဖရာရှိမှကြီးမြတ်တာမဟုတ်သေးဘူးဖရာနိုင်ငံတော်ထဲမှာကြီးမြတ်တဲ့သူဟာဖရာအတွက်ကြီးမြတ်တော်သူဖြစ်တယ်အာမင်နားလည်မလားမသိညီကောင်မတို့ဟာလေလုယာလောကနိုင်ငံမှာပဲကြီးမြတ်ပြီးတော့ဖခင်နိုင်ငံတော်ထဲမှာငယ်တဲ့လူတွေအများကြီးပဲပြောပါဦးလောကနိုင်ငံမှာရောဖခင်နိုင်ငံတော်မှာကြီးမြတ်တဲ့သူဖြစ်ချင်တယ်ဟာလေလုယာဟာလေလုယာအာမင်အဲ့ဖခင်ရဲ့ဘုန်းအတွက်ဘယ်လိုမျိုးကြီးမြတ်တဲ့သူဖြစ်နိုင်မလဲ How can I be great for the glory of God ဖခင်ရဲ့ဘုန်းတော်အတွက်ကျွန်တော်ဘယ်လိုမျိုးကြီးမြတ်တဲ့သူဖြစ်နိုင်မလဲဖခင်ကကြီးမြတ်ခြင်းဆိုင်ရာညမာကိုကျမတို့ကြည့်မယ်ဆိုလို့ရှိရင်ကျမတို့ဖခင်ရဲ့နိုင်ငံတော်ဟာလောကနီးလန်းနဲ့သွားတာမဟုတ်ဘူးဖခင်နိုင်ငံတော်ရဲ့တန်ဖိုးထားတဲ့အရာကလောကနိုင်ငံရဲ့တန်ဖိုးထားတာနဲ့မတူဘူးဆိုတာမြင်ရတယ်နံပါတ်1အနေနဲ့ဖခင်နိုင်ငံတော်ရဲ့ကြီးမြတ်ခြင်းကဘာအတွက်လဲဆိုလို့ရှိရင်လူတွေကိုပြန်လဲအကျိုးပြုဖို့ရန်အတွက်ဖြစ်တယ်အဲ့ဖခင်သခင်ဒီဒီလောကကြီးကိုဖန်ဆင်းတဲ့အခါမှာ family အနေနဲ့ဖန်ဆင်းတယ်အာဒံကိုတယောက်တည်းပြောမနေကောင်းဘူးလို့ပြောပြီးတော့အေဝါကိုဖန်ဆင်းပေးတယ်ပြီးတော့ဘာပြောလဲဆိုအချင်းတို့များပြားစွာမွေးဖွားကြလို့တဦးရဲ့အထူးတဦးတည်းကနေပြီးတော့မိသားစုဝင်တွေကိုပြန်လဲပြီးတော့ပေါက်ဖွားစီမြင်အောင်ကြည့်ပါဒါဖခင်သခင်ရဲ့ concept ဖြစ်တယ်ဖခင်သခင်မွေးကလေးကနေတကယ်တော့အာဒံလိုအများကြီးကိုလှုပ်လို့ရတယ်ဒါပေမဲ့ဖခင်သခင်အဲ့လိုမလုပ်ဘူး family ကိုဖခင်သခင်ဖန်ဆင်းတယ်တဘောကဘာလဲဆိုတဦးရဲ့အကျိုးပြုမှာနောက်တဦးအပေါ်မှာတက်ရောက်ဖို့ရန်အတွက်ဖြစ်တယ်မိသားစုဝင်တွေလိုမျိုးပေါ့เนาะကျမတို့မိသားစုဝင်ဆိုဘာဖြစ်လဲအော်တယောက်ရဲ့ကောင်းကြီးကနောက်တယောက်စီပေါ်မှာတက်ရောက်ပြီးတော့အကျိုးဖြစ်ထွန်းဖို့ရန်အတွက်ဖခင်သခင်ကအလိုရှိရယ် hallelujah ဖခင်သခင်ဟာတစုံတည်းကိုကြီးမြတ်စေတယ်ဆိုရယ်ရည်ရွယ်ချက်ကအမြဲတမ်းမှတ်ထားပါသင်ကြီးမြတ်ခြင်းနဲ့ရည်ရွယ်ချက်သင်ကိုဖခင်ကြီးမြတ်
see the ye jaga, to the bago piano, maza kuni boy and drop shed. Tomorrow the chimia labi, coco go tempiro, badugo, ma piano, kuni mumashibuzoi, and payashima, chimia de mahode. Ame, Abraham upayaga pure. Abraham Milna Kamji Bame Me Namao Jimia Same Teha Lumio Jimmy Alwa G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  Hola. The men now so ma Piaga Babioleso. Then Abjan Lumio de Gaha Kamji Pileme. Payadkin ultimate goals gabale. Payadkin Lo Jene Yaga Abraham Abjan Lumio de Gabianle Kamji Pipu. Payadkin they tell what Jimia de to Pisse Jena then Abjan Lurimias or Pianle Kuni Boy and Drapchet. Amen. Jama Majene, go go and Jimmy below 10 years, so ye. Tomorrow Lurigo Piamiro Cuni Villa, since Asia Pete. Lurigo Cuni boy and a tomorrow Saint Alone that Shidala. Lurigo Cuni boy and we jerry tomorrow paid Havila. At the Nomaku tomorrow blessing from Yamaso Biro and his own other Cuni Yari Lonely. May say it him at them Bawin Villa. Jama fundraising Lopola and Mahoba. Amen. I met my thing was saying, Connie, up today. Kalita, Jimara Kogo, a Yanji made a Lulu Kogo, be your tenner. Not to tap alone, not to tap or tete. Then met tomorrow, below Teles or Lure same Winsau, then throw the same Winsamachin, throw Makuni Machin, then below Tele, below Dole, but my same Winsau, Peter. Amen. But to get Jimmy de Duzura, Paya the King and alone that I made Lurigo Piale Kuni Mazachin or the repeat. Amen. အဲ့တော့အဲ့လိုမျိုးတဲ့လူတွေကိုညီမစားတဲ့သူမလုပ်ဘူးဆိုရင်တော့ပြောင်းမြန်ကတော့လူတွေကိုထိန်းချုပ်တဲ့သူဖြစ်ချင်လားလူတွေကိုကန်ထရိုးလုပ်ချင်လားလူတွေကိုရေးစပ်လုပ်ရမယ်ဆိုတာလူတွေကိုကန်ထရိုးလုပ်တဲ့သူဖြစ်လားငါ့ရဲ့အကျိုးအတွက်မင်းကလုပ်ပေးရမယ်ဆိုတာမျိုးဖြစ်လားသူ့ရဲ့အကျိုးအတွက်ငါအစီခံမယ်ဆိုတဲ့အစားငါ့အကျိုးအတွက်မင်းလုပ်ပေးရမယ်ဆိုတာမျိုးဖြစ်လားဘာကြောင
me. As they can do a chimney at a gowns on Pete Lupure. Payagan Nangano upside down Nangano Pete, Loka and Niamane, Matubu, and in Niamario Chamaru things you yame. Her first principle, Bali. Payagan Jimmy at Chango Page and Yuejaga, Lurigo, Cuni Boyandra, Ludam Rigo, Nientum Beboyan, Drapchete. Lurego de Cunibo don't we paid Havila. Lureo Cunibo a chain paid Havila. The Kalia Majamaro, Siani Lurilo at a person pitching up your lame. Jamaro Siani the Rulu at a pinyari pick on pime, the Rogo a genuine beadari pick on pime, Hala, Jamaro at the Noma, Jamari Winnie Parkins or Lungerigo, Council Low Bede, not the Rogo, a genuine beade, mentoring low beade, Dabali, Lurego Mientum beada. I mean, Tajamaro Tenoi, a digger damutari, a yapchet, Lurego, totes poyant, through bomb, payate tapire, a ye tweeting, a lalari, a piwadro, a thompu nine poyandra, cuni beta. I mean, tomorrow, Lu Tawiga, two boama, two aumilare chima. Shimbi and pillare a kama, but Tamauzon to load it a loga. Sholone yonatan, inga lurio, pianle, chesu bure, a low pit. Wow. Hallelujah. Tomorrow, Jimmy de Locogo, Mienesoye, Lurego, then Sabio Cuny Navy. Amen. Tomorrow, the Lurego Cuny de Yapchilavis or Tiva, Teha, to get Jimmy to say the bombio and Hema, she navy, Pete. Hallelujah. The Mayas and Judias are Kanyiko and Edoma, Shimbi and Gala, Paya the King, a Loro, a dying, Nga Jesu Busia, a Queen She's a Jinga. Nga Jesu Buradi, Paya the King, a Loro Pete. Payaga Lure or Jesu Pubo Yandra, a Luro Shire. Adamo, Rong Payatke Luro Dang, Jesu Puzia, a Queen She's aging, Sholu, Sway, a Mio, the Zonte Yam Yam, Machida, who Melin, Zibaga, Yonathan, I chase one of Tatia Shiba, they who shout, maybe Bosha go, Tawika Pianle Biro, Jesu Pure. Ame. Then it tomorrow, let's shyame. Nabado, Jesu Pune, I'm lay. Nabado, Mientem Pain, I'm lay. Loka, your poke, our barry, Jula pain, I'm lay. Now, muse that day, a twack come on a sand chaining a barry, target pain, I'm lay. My barry thin bacon, I'm lay. Hallelujah. To me, I'm thinking, Corelay and Shian Loba. Come out of things, ya machine, or to me, I'll be busy, I shim lay. Amen. A Corelay is a thing, you are. Corelay, quit trenching, more go to boa on Loba. Tama been now lurigo than busy, I shim up, shitty. Amen. Jimmy Dure to me, I'm Yen Pere Kama. Throw it, Tim, I hung out to Joe Dwine Blue Lom Lelum since our pity. Throw it, Tim, a long chomushi. Bewang, our long chomushi.
secure ဖြစ်တယ် insecurity မရှိဘူးသူများကိုညီပေးတာသူငါထကြော်သွားမလို့လုံးမလဲငါထပို့ပြီးကောင်းကြီးရသွားမလို့လုံးမလဲဆိုပြိုင်ဆိုင်လို့စိတ်မရှိစီးပွားလို့စီးပွားလို့တယ်စီးပွားဖက်ချင်းရှိတယ်ဒါမဲ့သူကူညီပေးတယ်သူရဲ့စီးပွားလဲတိုးတက်လာအောင်လုပ်ပေးတယ်ဆိုသေးကြတယ်အဲ့ဒီစီးပွားရဲ့လုပ်ငန်းရှင်ကတကယ်ကိုကြီးမြတ်တဲ့သူဖြစ်တယ်သူစီးပွားပဲတော်လို့ကြီးမြတ်တာမဟုတ်သူများကိုပါတော်လာအောင်ကူညီပေးတဲ့အတွက်ကြောင့်သူဟာတကယ်ကြီးမြတ်တဲ့သူဖြစ်တယ်ဒါကြောင့်မိတ်ဆွေသင်ပဝင်းချင်မှာဘသူတွေဟာ great people တွေလဲဆိုလူတွေကိုကူညီနေတဲ့သူတွေက great people တွေဖြစ်တယ်။သင်ဟာဘလောက် great ဖြစ်လဲဆိုတာသင်ဘသူတွေကိုကူညီနေလဲဆိုတာကြည်ချင်းအပြင်သိနိုင်တယ်။ hallelujah amen အဲ့တော့တို့ကျမတို့အချို့လူတွေကအပြင်ပိုင်းဆိုင်ရာတော့လုပ်တာတော့ကောင်းပြီအထဲထဲမှာ insecure ဖြစ်နေတဲ့အတွက်ကြောင့်မို့လို့သူတို့ရေရှည်ကောင်းတဲ့အလုပ်တွေကိုမလုပ်နိုင်။ဒါပေမဲ့ကျမတို့ရဲ့အထဲထဲမှာကြီးမြတ်တဲ့နှလုံးသားရှိရမယ်။ကြီးမြတ်တဲ့နှလုံးသားဆိုတာဘာလဲ။ငါထက်လူတွေပို့တော်ပါစေ။ hallelujah အာမင်ယောဟန်ပြောတဲ့လိုမျိုးယေရှုမူကတိုးပွားခြင်းရှိပါစေ။ငါမူကဆုတ်ယုတ်ခြင်းရှိပါစေ။တဘောကဘာလဲ။ငါထက်ပို့ပြီးတော့တာသွားတာကိစ္စမရှိ။ hallelujah ပဝင်းခြင်းကလူတွေကောင်းကြီးရပါစေ။ပြောပါအောင်ကျွန်မနဲ့တူဝင်ခံပါအောင်ပဝင်းခြင်းလူတွေကောင်းကြီးရပါစေ။တင်လဲတင်ကောင်းကြီးနဲ့တင်မဲ့သူလဲသူကောင်းကြီးနဲ့သူပဲဖြစ်တယ်။ hallelujah လူတွေကောင်းကြီးရတာမနာလို့မဖြစ်နဲ့။လူတွေကောင်းကြီးရတဲ့အခါပြောပါtattoo ဝမ်းမြောက်ပေးပါလူတွေကောင်းကြီးရဖို့ရန်အတွက်လေကောင်းကြီးလမ်းကြောင်းကိုအမြဲတမ်းဖွင့်ပေးပါ then you are a great person ဒါဆိုရင်သင်ဟာကြီးမြတ်တဲ့သူဖြစ်လိမ့်မယ် hallelujah ပြီးတော့နောက်တစ်ခုကြီးမြတ်ခြင်း principle ဆဲမှာအရေးကြီးတဲ့ principle တစ်ခုရှိရဲ့အဲ့ဒါကဘာလဲဆိုကြီးမြတ်တဲ့သူတယောက်ဖြစ်ဖို့ရန်အတွက်ကြီးမြတ်တဲ့သူတွေနဲ့လက်တွဲရသဘောတော့သင်ဘဝမှာကောင်းတဲ့ mentor တွေရှိဖို့ရန်အတွက်လိုတယ်သင်ကိုတွန်တင်ပေးတဲ့ဆရာတွေဝိညာဉ်ပါခင်ဝိညာဉ်ခေါင်းဆောင်တွေရှိဖို့ရန်အတွက်လိုတယ်။ကျမတို့ဘေးအောင်မြင်တဲ့သူကိုပဲကြည့်ကြည့်ပါ။သေုံဆရာပဲဖြစ်ဖြစ်စီပွားရေးသမားပဲဖြစ်ဖြစ်ဒါမှမဟုတ်ရင်လည်းဒီနော်အားကစားသမားတွေတချင်းနဲ့ပတ်သက်ပြီးတော့တော်တဲ့ဒီအစိုးတော်တွေ musician တွေဘယ်သူကိုပဲကြည့်ကြည့်အောင်မြင်တဲ့လူတိုင်းရဲ့နောက်ကွယ်မှာပံ့ပိုးတဲ့သူတွေအများတန်းရှိတယ်။တို့ရေပံပိုးပေးတဲ့မိဘတွေရှိတယ်။နော်ဒီအားကစားသမားတွေ gold medalist ရတဲ့အားကစားသမားတွေကတော်တော်များများသောသူတွေကသူတို့မိဘတွေကသူတို့ကိုအယံပံပိုးပေးလို့သူတို့မိဘတွေဟာနော်မနဲ့မိုးလင်းကလေးတွေကမနဲ့လေးနာရီသွားမယ်အားကစားအတွက်ဆိုလဲမိဘတွေပါလိုက်ထားတာအကယ်လို့သမိဘအဲ့လိုမပံပိုးဆိုသူတို့လည်းလေးချင်ခွင့်တွေပါစင်းပါမဟုတ်နော်အစားတောက်တွေဆိုလဲသူတို့ကိုနော်အာဟာရပြည့်အောင်အများကြီးကျွေးရနော်သူတို့တော့မစားဘဲနဲ့နေမှာနော်ဒါပေမဲ့ကလေးကိုကျွေးတခါတည်းနော်အဲ့တော့ဒီလိုမျိုးလှုပ်တဲ့အခါမိဘရဲ့ပံ့ပိုးမှုတွေအားကောင်းတဲ့အခါမှာသူတို့ရဲ့အယံအောင်မြင်လာကြတယ်မိပြီးတော့သူတို့မိဘတွေဒါမကောက်သူတို့ရဲ့ coach တွေသူတို့ကိုသင်ပေးတဲ့ဆရာတွေကျွန်မပြီးခဲ့တဲ့နော်ဒီ wealth maker မှာလဲကျွန်မဒီအကြောင်းလေးကိုပြောပါတယ် Beyonce နဲ့တာမန်အဆိုတော်တယောက်နဲ့ဘာကွာတာလဲနှစ်ယောက်လုံးတချင်းဆိုတတ်တာပဲဒါပေမဲ့ Beyonce ကဘာလို့ပို့ပြီးတော့ပတ်စံရတာလဲနော်သူတချင်းတပုတ်တပုတ်ဆိုမီလီယံနဲ့ချီသူကပတ်စံဝင်တယ်ချို့လူတွေကတော့ရီချိုးခမ်းမှာပဲတချင်းဆိုတယ်ဘယ်သူမှပတ်စံမပေးဘူးသူတို့တချင်းဆိုလို့ဘာဆိုရင် Beyonce နဲ့သူတို့နဲ့ဘာကွာ Beyonce က coach ရှိရယ်သူ့ကိုသင်ပေးတဲ့တချင်းသင်ပေးတဲ့ဆရာရှိရယ်သူ့ကိုအတန်ဘလို့ထုတ်ရမယ်ဆိုတာသင်ပေးတဲ့သူရှိတယ်အဲ့ဒါသူ့ကိုလည်းနေ့တိုင်းမှာ push လုပ်တယ်ဒီနေ့ထက်မနေ့ပြန်ပိုကောင်းအောင်ဒီလထက်နောက်လပိုကောင်းအောင်ဒီနှစ်ထက်နောက်နှစ်ပိုကောင်းဒီ album ထက်နောက် album ပိုကောင်းအောင်အမြဲတမ်း push လုပ်နေအဲ့ဒါကိုလည်းသူကလိုက်ပြီးတော့လှုပ်ဆောင်တယ်အဲ့ဒီခါမှာ तू တိုးတက်ပြင်းတိုးတက်ပြင်းတိုးတက်နောက်ကျတော့ပါရမီပါလာခြင်းတူရင်တော့မှ तू ဟာသူများထက်အရန်တာသွားပြီအရာရာမှာတာသွားပြီတချင်းဆိုတဲ့နေရာမှာတော့လကောက် performance မှာတော့လကောက် organizing မှာတော့လကောက်ဘာမှဆိုတော့တာသွားပြီအဲ့တော့ဒါတော့လောကမှာမြင်အောင်လို့ဥပမာပေးတာပါ okay အဲ့တော့ကျမတို့ဘဝမှာလေဒီလိုပဲကျမတို့သင်ပေးတဲ့ coach တွေလို့တယ်ကျမတို့ဘဝကိုအရှိမရောက်ပြီးတော့ဘာလုပ်ရမယ်ဆိုတော့လမ်းပြပေးတဲ့ mentor တွေလိုအပ်တယ်ဝိညာဉ်ရေးရမှာလမ်းပြပေးနိုင်တဲ့ဝိညာဉ်ခေါင်းဆောင်တွေလိုအပ်တယ်အချို့သောသူတွေကနော်မသိလို့ရှင်ဘယ်သူမှမတင်ပေးဘဲနဲ့အရန်အောင်မြင်လာတယ်လို့ကိုယ့်ကိုယ်ကိုထင်တယ်။ဒါပေမဲ့ကျမပြောမေးချင်တယ်အဲ့ဒီလူတွေကိုကိုယ့်ကိုယ်ကိုပဲအောင်မြင်တယ်လို့ထင်ပြီးဘေးကလူကတော့တကယ်အောင်မြင်တယ်လို့ထင်ရလားဆိုတာ။အချို့တွေကငါအောင်မြင်တယ်လို့ကိုယ့်ကိုယ်ကိုထင်တာပဲ။ဒါပေမဲ့ဘယ်သူမှမတော့သူ့အဲ့လိုမမြင်ဘူး။နော်ပြီးတော့နောက်တစ်ခုအရေးကြီးကဖျားသခင်ကတော့တကယ်ရောမြင်ရလား။ဘာဖြစ်လို့လဲဆိုဖခင်ကအမြဲတမ်း principle ရှိတယ်။ဖခင်ကသူ့အလုပ်လုပ်တဲ့အခါမှာလူကိုမြေကြီးမှာထားပြီးတော့အလုပ်လုပ်တယ်။
ဖယားသခင်ကကောင်းကင်တမန်နဲ့ကျမတို့တရားဟောနိုင်တယ်နော်ဒါပေမဲ့ကျမတို့အမြဲတမ်းကောင်းကင်တမန်နဲ့တရားမဟုတ်ဘယ်နှယောက်သိလဲဒီနေ့မှာစာရာရေးသင်ရှိမှာဟောနေတယ်ဟာလေလုယာအာမင်ဖယားသခင်လူကိုအသုံးပြုပြီးတော့အလုပ်လုပ်တယ်ဧဝံဂေလိတရားကိုကောင်းကင်တမန်နဲ့ဟောခိုင်းလို့ရတယ်ဒါပေမဲ့အမြဲတမ်းမှကောင်းကင်တမန်နဲ့မဟုတ်ဘယ်နှယောက်သိလဲဧဝံဂေလိသွားခိုင်းတယ်လူကိုဖယားကမြင်ကြီးမှာလူတွေကိုထားပြီးတော့အသုံးပြုတာဒီကျမတို့တွေအဲ့ဒီလူတွေနဲ့ connect လုပ်ပြီးသူ့ရဲ့ anointing ကိုလက်ခံရယူနိုင်ဖို့ရန်အတွက်ဖြစ်တယ်။ဒါကို miss out မဖြစ်စေခြင်း။ဟုတ်တယ်တန်ရှင်သောဝိညာဉ်တော်တဲ့ကိုဓာတ်ရိုက်စကားပြောနိုင်ပါတယ်။ဒါမဲ့အဲ့လိုပြောလို့ဖယားကအသုံးပြုတဲ့လူတွေအဖြစ်တဲ့ကိုစကားမပြောတော့မှမဟုတ်ဘူး။ဖယားကအသုံးပြုတဲ့ဝိညာဉ်ဖခင်တွေဖယားအသုံးပြုဝိညာဉ်မိခင်တွေအဖြစ်တဲ့ကိုစကားမပြောတော့မှမဟုတ်ဘူး။အကျွတ်တလွဲမြင်တယ်ငါဖျားစီရပဲဓာတ်ရိုက်နားထောင်တယ်ငါကောင်းငင်တမန်စီရပဲ instruction ယူတယ်အဲ့ဒါတွေအလုံးမမားပါဘူးအဲ့ဒါတွေအလုံးကောင်းပါတယ်ဒါမဲ့အများသောအဖြစ်ဖျားသခင်ဒီလူကိုအသုံးပြုပြီးတော့အလုံးလုပ်တယ်ဆိုတော့ကျမတို့တွေ့ရတယ်ကောင်းငင်တမန်တွေလည်းလုံးလုပ်တယ်ဒါပေမဲ့လူကိုလည်းအလုံးလုပ်တယ်တခါတည်းမှာကျမတို့ကောင်းငင်တမန်ကိုတန်ဖိုးထားပြီးတော့သင်ရှိမှရှင့်နေတဲ့လူကိုတန်ဖိုးမထားတာပြဿနာရှိရဲ့အသင်းတော်ရဲ့သင်းအောင်စီအောင်တန်ဖိုးမထားတာပြဿနာရှိရဲ့တဲ့ဧဝံဂေလိဟောခဲ့တဲ့လူတမုံမတားတာပြဿနာရှိရဲ့အဲ့လိုပြောလို့ကောင်းငင်ရဲ့အရာတွေအားလုံးကောင်းပါတယ်ဘေးအရာကိုမှ devalue လုပ်ဖို့အတွက်ကျမပြောနေတာမဟုတ်တမုံမထားဖို့အတွက်ပြောနေတာမဟုတ်ဘူးဒါပေမဲ့ကျမတို့ဟာဖယားတကယ်လူတွေနဲ့အလုပ်လုပ်တယ်ဆိုတာဘယ်တော့မှမမေ့ပါနဲ့အဲ့ဒီလူတွေဟာဖယားဗိတ်သိမ့်တဲ့သူတွေဖြစ်တယ်ဖယားတကယ်ကရည်ရွယ်ချက်ရှိရှိနဲ့ 54 ministry ကိုလောကမှာထားထားတယ်တမန်တော်တွေကိုရည်ရွယ်ချက်ရှိရှိထားထားတယ် prophet တွေကိုရည်ရွယ်ချက်ရှိရှိထားထားတယ်နော်တဲ့အစီအရရည်ရွယ်ချက်ရှိရှိထားတယ်ဆရာတွေရည်ရွယ်ချက်ရှိရှိထားအဝင်ကလေးဟောပြောတဲ့သာသနာပြုတွေရည်ရွယ်ချက်ရှိရှိထားထားတယ်ကျမတို့သူတို့ကိုတန်ဖိုးထားဖို့ရန်အတွက်လိုတယ်သင်ကြီးမြတ်တဲ့သူဖြစ်ခြင်းနဲ့ဆိုရင်သင်ဘဝမှာဖခင်ထားထားတဲ့လူတွေကိုတန်ဖိုးထားပါဖခင်ကအမြဲတမ်းလူတွေနဲ့ connect လုပ်ပြီးတော့ anoint လုပ်ပေးတယ်လူတွေနဲ့ချိတ်ဆက်ပြီးတော့အဲ့ဒီလူအပြင်ဗိတ်သိမ့်ပေးတယ်ကျမတို့ဖခင်ဗိတ်သိမ့်ခြင်းတဲ့အခါမှာကျမကိုဗိတ်သိမ့်ပေးဖို့ရန်အတွက်ကျမရဲ့ဝိညာဉ်ကောင်းဆောင်ဆရာဇွန်လင်းအောင်ဆရာမရေနူးတို့နဲ့ကျမကိုချိတ်ဆက်ပေးတယ်သင်အဲ့ဒီဖခင်ဗိတ်သိမ့်တဲ့လူနဲ့မချိတ်ဆက်မခြင်းသင်ဘဝအသက်တာဗိတ်သိမ့်ပေးလို့မရသေးဘူးအာမင်ဖခင်ကသင်ကိုမင်းမယ်မင်းဘုရားလာတယ်ငါမင်းကိုမသိဘူးအချို့လူတွေဖခင်မသိဘာကြောင့်လဲဆိုဖခင်သိတဲ့လူနဲ့ तू ကမသိတဲ့အတွက်ကြောင့်ယေရှုကပြောရှမာရိအမျိုးသမီးကို"သွားမင်းယောက်ျားကိုသွားခေါ်ခဲ့"ယေရှုဘာဖြစ်လို့ပြောတာလဲ"သူဘယ်သူနဲ့ချိတ်ဆက်လဲ"ဆိုတာယေရှုသိချင်တယ်ယေရှုသိတာဗောမသိလို့ပြောတာမဟုတ်ဒါပေမဲ့ယေရှုကမြင်ချင်တယ်အချို့လူတွေလုံရိန်ဂျာလောက်ချင်တယ်လုံရိန်ဂျာဆိုတယောက်တည်းပဲငါကျွန်တော်ဘယ်သူနဲ့မှမသိဘူးဘေးသိန်းတော့လဲဘေးသိန်းတော့မရှိဝိညာဉ်ဖခင်မသူလဲဘုံညင်ဖခင်မရှိပြန်ကဲမေးမယ်ငါမင်းတို့ဒါဆိုဘလို့လို့သုံးလို့ရမှာလဲမင်းတို့တာဝန်ယူမဲ့လောကလူကဘာလို့လဲမင်းတို့တာဝန်ယူမဲ့လောကဖခင်ကဘာလို့လဲအဲ့တော့အချို့ဝိညာဉ်ရဲ့ level နိမ့်နိမ့်လောက်ဆိုတော့ကိစ္စမရှိဝိညာဉ်ဖခင်မရှိပဲနေလို့ရတယ်အနေနဲ့သိမရှိဘူးအမေဝိညာဉ်ရမှာတင်မြင့်လာတာနဲ့အများတင်စာရမန်နဲ့တိုက်ပွဲဝင်ရတော့မယ်အခါမှာဝိညာဉ်တိုက်ပွဲတွေဝင်ရတော့မယ်အခါမှာတော့သင်မှာဝိညာဉ်ခေါင်းဆောင်မရှိဘူးဆိုရင်အနေနဲ့သိမြားတယ်သင်ဒါကြောင့်မို့ကြီးမြတ်တဲ့သူဖြစ်ချင်ရင်သင်ကိုကြီးမြတ်တဲ့သူတွေနဲ့ဖခင်ကချိတ်ဆက်ပေးတယ်ဆိုတော့မမေ့ပါနဲ့အဲ့ဒီသူတွေနဲ့အတူသွားဖို့လိုတယ် mentor တွေလိုအပ်တယ် spiritual father တွေလိုအပ်တယ်သင်ကိုပို့ပြီးတော့နောက်တစ်ဆင့်သွားဖို့ရန်အတွက်ဝိညာဉ်ရမှာမြင့်မားတဲ့နေပေတွေကိုသွားတက်ဖို့ရန်အတွက်တွင်တင်ပေးမဲ့သူတွေလိုအပ်တယ်ဝိညာဉ်ရမှာသင်ကို protect လုပ်ပေးမဲ့ကာကွယ်ပေးမဲ့ဝိညာဉ်ခေါင်းဆောင်တွေလိုအပ်တယ်အာမင် hallelujah သင်ကောင်းငင်တမန်တွေပဲမြင်ပြီးတော့ဝိညာဉ်ဖခင်ကိုမမြင်တော့ပြဿနာရှိရယ်။သင်မြင်တာကောင်းငင်တမန်တော့ကောင်းငင်တမန်ပဲဒါပေမဲ့စာတန်နဲ့ဆိုင်တဲ့နော်ကောင်းငင်တမန်ပြက်တွေဖြစ်ကောင်းဖြစ်နိုင်တယ်။အာမင်။ဘာဖြစ်လို့လဲဆိုသင် protection မရှိဘူး။ကာကွယ်မရှိဘူး။ကောင်းငင်တမန်ပဲတစ်ချိန်လုံးလိုက်ရှာနေ။အဲ့တော့သင်မြင်တဲ့ကောင်းငင်တမန်အမှန်လားအမှားလားဆိုတော့သင်ကိုလမ်းပြပေးမယ်ဝိညာဉ်ခေါင်းဆောင်လိုအပ်တယ်။ hallelujah အမှန်တော့ဘုရားခင်ဓာတ်ရိုက်စကားပြောတာရှိတယ်ဒါပေမဲ့ဘုရားခင်သူ့လူတွေနဲ့စကားပြောတာမရက်သေးဘူး။အာမင်မရက်သေးဘူးဆက်ပြီးတော့ပြောနေအောင်မှာဖြစ်တယ်ဒါကြောင့်ဖခင်ကြောင့်တက်ပါဟာလေလုယာပြောပါငါဖခင်ကြောင့်တက်ဖို့လိုသေးတယ်အာမင်တကူရေသမားမလုပ်ပါနဲ့တကူရေသမားတွေကယေရှုမခံမှုဖြစ်တယ်အာမင်ယေရှုကိုယ်တိုင်တော်မှအမှုတော်ဆောင်တဲ့အခါတကူရေ
the mama hobu. Yeshua, Johan connect low like that. Johan, Betty's and Peter and Yama Labiro, Betty's and Ken. Babylon, Nijima, Alolo, Miss Payaya, Principal, Betty cannot do it. Chase them. Machesa Puzo, Nijima, Amusan Lumia. Yeshu, Kora, Nama, connect low like a kama, Sabiro, Kang and Pulabi, Iduanga, Nitam Yanwang, I chit up to Kang and Jung has sent up a name of Betty Chen Kayare, Yelize, Sasham, Pima, Sabiro, Muro Sama. Emma Dangan, Yeshua, Amuram sound, they woo. Let the ma and Nineveh, low sound is a Jamaru Dria. Payataro, Yeshua, ma. Pay they can it on a chase that is away. Bari Jamara Mana Genia. Ame, Nangawe, Winnie Yamashenta, no miss, who brought more Balu Sinzania. Hallelujah. Ame, Erojamaru, Dutia principal. But my principal, Rojamaru, Nale, Dutia principal, Nale, below Yonje, Dutia principal, Bale. Paya, bade de durene, chase upa. Hallelujah. The dear principal. Daro balis, jimmy de du, then pitchen, so ye. Matamani go mamaro, jimmy de niago, then tuame, so ye. Ya pine quinita, nemegon da mutaba. Pablo le solution, then jimmy de surago, paya the king abbe, a chain jarre, a kama, the mappy mapped. Paya get a chain majabe, ne, ma jimmy barilu, buduma like biolumia. And it would tomorrow no hot day, no Jimmy de Ludia Pilla Lucian Luria, Compu Jenny Bela Jare, no, we Jim Aumian Lare, Jimmy de Dudia Pilla Lucian, no, Luria, Menadari Bilare, Chimiao Lare, a Contain Lucian La La La, she's on coma time, hala, ah, see, I am con ayare, Gamgia Lida, hola, tomorrow pure yare, jayare. Sibwa load the solution, then load the Sibwaria Aumian, Yanjue Ware, Pillar, Dabi me. Any gala matankima. Pablo is a chimia chin, a nera, gala chin damas or is a gana, a mere duet, dua. No chance of Majamaru Pajia Kama. Gala chin dalian, Payakin, the thing with chimia me down, the goji do letto, all night, won't can jala, go, go, name Charlie Jala dance, or bro, a mere and dure. Chimia jabban it, a mere and dwell is we, a chain galan, a mere and dwell. Though a chain jarre chain giant, Payaga, chimia me. But then Jimmy the DNA or then Tema, she be that way. I mean, Paya chimia de a chain zora, she de. You want Paya chimia de chains, why she? Tell me any matan kima. Tomorrow, Yabine Queen, you, and Yam Melumia. Pierre can think of lever, Jimmy Chins or a lever in Madu, the send me the sent to water. The Jimmy Chia and Andin Pitta, a song that's on machine. Jimmy Chia, so no way, Sarah in the Laway, or Siazolia, mean the Laway, so I'm your machine. Pierre and Jimmy be not a lever, the cool, not a greatness, the cool, not a great greatness, the cool, greatness, go and Andin Pitta, but don't my soul. Hallelujah. I mean, the sin jinzi, the sin jinzi, the sin jinzi, I'm a payadke timing she. Payadke, sisemu she. Payadke, jamaru go, no, thundan beira she. Payadke, jamaru go, lever upload beira she. Power upload beira she. O game ni gazadalo. Game gazalo she. The sin on the power do la. Hola. Atro ma pala, lenati do la. No. Piroma not the level on ye. Not the weapons at the day pian yare. Eka giant, a choyan do you pian mirror nine doare. Dilo way. Jamaru le payadke. Greatness level to cook on your la time, not a power tapete, any power yama not a level pian doya, a jama timings was she, Payadi came prophetic calendars was she, Payadi came a chains was she, hallelujah. Then Pietanaga, a chua at a chain, Masana, a chuga jarro, a yin uzo yabin quinu lojin. Jimmy chin ga, a yin uzo jimaro tema piaga, Jimmy chin canaye in this albira. Jimmy Chenet at Dubalare, Yabang Queen with Luchina, Pari Palale, Pasane, Mujiri, Aumia Muri, Luri, Liza Muri, Gompu Muri, Name Gijini, Sari, a Yari, which Mara and Yen Luchina. Then a coy at a quality ojaro, Jimmy Puyendra and Yemmienta. Pane Dulezo, Uma Sobazo, see what a cool load. A Mikala, Malakima, a Yen Uzo, a Shon Kayari Galas was she. Arikala Palazo Luchin, marketing is Sayare. Lurego go compisio, Matiti, I'm Chonia. I remember Lore come the two companies of marketing boy with billionaire chibi dollar conjar through. And Yaka de Yamama windy. And Yen's uncle back a pisa layarari, marketing drug. Ha, the mamma hoyle, Chorizoleno, Kue compisio, Tia, Luria, Alagape, don't have a pisidi, hala, don't jibas, or no promo diary would call Lama must say, look, you. Tell me, a choa,
အဲ့လိုမလုပ်ချင်မင်းနဲ့ဒီလိုစဉ်းစားတယ်ကုမ္ပဏီဖွင့်ပြီးတော့ရုံးကန်အကြီးကြီးဖွင့်အဲကောင်းနေနဲ့အလှရစွန်ပြီးတော့အလုပ်သမားတွေအားလုံးကအပြစ်မထွက်ဖ ೇನೆ အရင်ဆုံးအဖိုးကပေးရမယ့်အချိန်ဖြစ်တယ်အာမင်အဲကျမတို့ကကြီးမြတ်တဲ့သူဖြစ်ချင်တယ်ဒါပေမဲ့အဖိုးကပေးမှုဆိုရယ်ကာလအောင်မဖြတ်သန်းခြင်းဘူးချို့ပါအချို့အချို့အောင်မြင်ခြင်းနဲ့ဒါပေမဲ့အောင်မြင်နိုင်တဲ့အရေးချင်းရဖို့ရန်တော့မတင်ဘူးဘာနဲ့တူလဲဆိုကိုကအလုံးမလုပ်တတ်ဖ ೇನೆ လကကြအများကြီးလိုချင်တာနဲ့တူပဲကိုကအခုမှကြောင်းစင်းလေဟဟဟိုစီးပွားရေးတက်ကတူကနေဒီနေ့ပဲကြောင်းစင်းပ
interview ang mo mesen naw takhon naw tham me ma mo ho ba ma naw ma lut tet de be ne kwa la ka myai lu chin la a chu le amu ro the ma la de pa win ne a kha ma ha sia ma ri sia ri phya yan kaung chi pe de ngaw le phya de ke lo be kaung chi pe tait kaung me ma ti ma na pyan ne ma a ri ya de a long tu si yauk la ro me lo tu myin la da me a yin so amu ro so ba le daw tu ma ti de a pho ka pe chin so ba le ma ti wu phya de ke wo su taw ne so la ba man tu ma ti de nlong da blo tha le ma ti de a yi chin a le ba ma ma shi de da me ma yauk sia ro phya kaung chi pe lo ngaw le kaung chi pe ya ma ho bu pe ma te cha de phya de ke pe wo pe ma da ba me အရင်ဦးဆုံးအဲ့ဒါမလာသေးအရင်လာမယ့်အရာတွေကဖရာတခင်တင်းကိုအတွေ့အကြုံတွေပေးမယ်နှလုံးသားတွေထားတဲ့ဖို့ရပြင်စမယ်ဖရာတခင်တင်းကိုအရင်ချင်းတွေအရင်သွေးတွေစုကျေးဇူးတွေပေးလာမယ်အဲ့ဒီထဲမှာအရေးကြီးဆုံးကဗိတ်သိမ့်ချင်းဖရာတခင်တင်းကိုပေးမယ်အဲ့ဒီထဲမှာတင်းကိုဖရာတခင်ဘယ်လိုမျိုးအောင်မြင်မှုရလိုက်ဘယ်လိုနှလုံးသားထားရမလဲဆိုတော့သင်ပေးမယ်Hallelujah. Kala achein le tan yon phaya thakin tin go de go ji do let don ne chi myaw ma phit da. Then you shall be great. Hallelujah. Amen. Ha chang mo chan sa pyo de. Kaung do name ya shwe ngwe ri shi ya tha pu kaung de. A lo pyo lo shwe ngwe ya ma lo wu lo phaya pyo da ma ho. A chu wa le de lwe myin da. A so phaya thakin shwe ri ngwe ri nga do ma lo si chin. Name kaung shin ya bi ma ho bu. Da mae a yin song kaung do name ya aw lo wa. အမှုတော်လုပ်တဲ့ခါမှာလဲတော့ကျမတို့ဒါတော့ကျမတို့အမှုတော်ဆောင်ဖြစ်တဲ့အတွက်ဒါအမှုတော်လုပ်ငန်းနဲ့ဥပမာပေးတာပါကျမတို့အမှုတော်လုပ်တဲ့အခါမှာအသင်းတော်ကပတ်စံတွက်နဲ့တွက်လို့မလုပ်ခဲ့တာမဟုတ်ဘူးအရင်ဦးဆုံးကျမတို့လုပ်ရတာဘာလဲဆိုလို့ရှိရင်ကောင်းသောနာမည်ကိုတည်ဆောက်ရတယ်အသင်းတော်လူတွေစိတ်ချဖို့ရန်အတွက်ဘုရားတကယ်အလုပ်လုပ်တဲ့အသင်းတော်ဖြစ်ဖို့အတွက်ကျမတို့ဆက်ကပ်ရတာဖြစ်တယ်အဲ့နောက်မှာဘုရားကချီးမြှောက်ခြင်းလေးလာတာဒီလိုပဲသင်စီးပွားလုပ်တဲ့အခါမှာလဲအရင်ဦးဆုံးနာမည်ကောင်းကိုယူပါလူတွေကနဲ့နာခံပါလူတွေကိုကောင်းကြီးပေးပါလူတွေကိုသင် brand နဲ့မိတ်ဆက်ပေးပါအရင်ဆုံးစီးပွားရေးနဲ့ပတ်သက်တဲ့အတွေ့အကြုံတွေယူပါအာမင်ပြီးတော့မှပဲဖခင်ရဲ့ချီးမြှောက်ခြင်းကာလရောက်လာလိမ့်မယ်ဖခင်တခင် deep principle နဲ့အမြဲတမ်းအလုပ်လုပ်တယ်ဒါကြောင့်မို့နေဟမိယနော်နေဟမိကြောင့်ကျွန်တော်တို့ကြည့်ရတဲ့အခါမှာနေဟမိမှတ်စာအခန်းကြီး5အငယ်14-15မှာသိစိတ်ဝင်စားစရာကောင်းတယ်ကျွန်မနဲ့အတူဖတ်ရအောင်ထိုမှတပါယူဒမြို့ဝန်အရာကိုငါခံတော့အချိန်အာတဇေရစ်မင်းကြီးနန်းစံ20မှစ၍32နှစ်တိုင်အောင်12နှစ်ပတ်လုံးငါနဲ့ငါညီတို့သည်မြို့ဝန်ရိတ်ခါကိုမစအရင်မြို့ဝန်တို့ကိုလူများတို့သည်ကြွေးရကြ၏မုန်နှင့်စပြည့်ရေ၎င်းတနည်းလင်းငွေ40ကို၎င်းပေးရကြ၏မင်းလူလင်းဤစေစားခြင်းကိုလည်းခံရကြ၏ငါမူကားဖျားသခင်ကိုကြောက်ရွံ့သောကြောင့်အရင်မြို့ဝင်ကဲ့သို့မလို့အဲ့တော့ဒီမှာကြည့်နေဟမိကမြို့ဝင်တယောက်ဖြစ်ပါတယ်ဒါပေမဲ့မြို့ဝင်လက်ခောက်သူမယူဘူးတဲ့မြို့ဝင်လက်ခောက်သူမယူဘူးပြီးတော့သူကတော့မှပြန်ပြီးတော့လူတွေကိုကြွေးသေးတယ်နော်ဒီမှာမုံနဲ့စပြည့်ရေနော်အကို၎င်းသူပေးတယ်လို့ပြောတယ်လူတွေကိုသူကြွေးတယ်ပြီးတော့ကျမတို့နောက်ထပ်ကျမ်းပိုက်တစ်ပိုက်မှာဆိုဘယ်လောက်ထိမြင်ရလဲဆိုသူ့ဇပွဲမှာနေ့တိုင်းမှာလာစားတဲ့နိုင်ငံရေးသမားတွေဆိုတော့နော်တည်တဲ့အတိုင်းပဲ hallelujah စားဖို့ကတော့ဒါထားချိတ်ဆုံးပါပဲနော်အဲ့တော့သူ့ဇပွဲမှာအစည်းအဝေးဆိုအကြောင်းပြပြီးတော့လာစားတဲ့နိုင်ငံရေးသမားတွေလည်းအများကြီးရှိသေးတယ်အဲ့ဒီမှာသူမျိုးဝင်ဟုတ်တော့သူကကြွေးရတယ်သူလက်ကလည်းမယူဘဲနဲ့သူကသူ့အိတ်ကထဲရတယ်တော့မှပတ်စံဆိုင်ပြီးတော့ကြွေးရသေးတယ်ဒါပါလေသူကအရင်ဆုံးချီးမြှောက်ခြင်းကိုမရှာသူကအရင်ဆုံးအစီခံခြင်းကိုရှာသူကအရင်ဆုံး
ဒီယင်းညွှန်းမှုမှုတွေတိဆောက်ခြင်းကိုရှာတယ်။သူကအရင်ဆုံးအဖိုးခပေးတယ်။အဖိုးခမပေးဘဲနဲ့ရိတ်သိမ်းဖို့ရန်အတွက်မစင်စားပါနဲ့ညီကောင်မတော်။ဖရာသခင်ရဲ့ကြီးမြတ်ခြင်းဆိုတာအမြဲတမ်းမှာ price ရှိတယ်။တန်ဖိုးရှိတယ်။ဟာလေလုယာ။ပြောပေါင်းတန်ဖိုးရှိတယ်။greatness ရဲ့နောက်ကွယ်မှာတန်ဖိုးဆိုတာရှိတယ်။အဲ့ဒါကိုကျွန်တော်တို့အရင်ပေးရမယ်။ အဲ့ဒါကိုပေးပြီးမှဘုရားသခင်ကသင်ကိုကာလအချိန်တန်တဲ့အခါမှာချီးမြှောက်မယ်။ဒီနေ့ကျမတို့ချီးမြှောက်ပါချီးမြှောက်ပါလို့ order ဆိုဘုရားကမေးမယ်။မင်းဘာအဖို့ခပေးပြီလဲ။အဲ့မေးခွန်းဘုရားခင်တေချာပေါက်မေးမှာဖြစ်တယ်။ဘာမှသင်ဖို့ခမပေးဘဲနဲ့တော့ဘုရားခင်ပေးမှာမဟုတ်။ကိုစဉ်းစားတာအမြဲတမ်းငါဘာရနိုင်မလဲလို့ပဲစဉ်းစားတဲ့သူဆိုရင်ဘုရားသခင်ချီးမြှောက်လာမှာမဟုတ်စိတ်ချပါ။ငါဘလ
ngao bajang mo mori gak umenyo ay. Ayaw ba tu say de mas suene ni ni nyanya. Di dia ngao malim sa lo de. Ho dia ngao malim sa lo de. Acho lo dia ayaw ba lay senza. Ngao jau tu lau malim sa. Ngao jau tu lau malubi. Ngao jau si zong dama matang kai. Ngao jau asia leswe manu sefu. Terus senza ba leso. Tu bayan ay malaysia ba senza. ไอ้อันนี้เป็นสิ่งที่มันนิยมนี่เลยอะค่ะมาบาลูดอเลยส์ฮามาไม่แม้ในเอเจนซี่พี่เด้อโมเดลเกอโน้ตเวจูชาบิตาพูดว่าตุลูเด้อพี่รอเลยดีโน้ตอิตรีลาลูรีอารมณ์ลูมิโอต้องตั้งพูดยันตัวลูเด้อพยายามว่าตัวพี่รอตัวดูขับไปบุโน้ตพยายามลูมิโอเรตตั้งพูดยันตัวตัวซึ่งซาโร่ไม่แม้ในลูกยับเจ้เด้อแต่เกอโน้ตโมเดลเกอตัวอุ้มช้าร่ะตัวรู้ยับบาดาตัวรู้ยับอายุมาช้าลูอุ้มช้าอาบุอะจมารู้จะขาดเลยมาเลย ตุ้มย้ายเอ๊ะแค่เขาไม่ซึ่งซาไปก็โลจินาไปซึ่งซาลุ่มย้าแต่การที่มาก็โลจินาไปซึ่งน่ะเงาจะมลุบไปตุ้มมาอ่านอะไรพิมพ์มาบ่เฮ้ยล่ะตุ้มก็การที่พี่รอมลุบไปไหนเนี่ยเอ๊ะอาไม่ใช่อะไรพิมพ์มาบ่จมูกเราไม่เทตุ้มซึ่งซาไปจะไม่ใช่เว้ยงาเว้ยงากูเว้ยก็ยุ่งใช่ไหมงาโลจินาไปย่าไม่รู้ซึ่งซาละ great people attitude มาเฮ้ย great people เนี่ยเป็นรูมาอารมณ์ซึ่งซาเงาลุบไปย่าไม่รู้ demand มาเลย พี่อาร์เก่งอ่ะงาวเชิงดันชิมยาวไหมอาเมงาวพี่อาร์เก่งชิมยาวไหมบดูว่ามาสีดาลุมยาวโมเดลเกลูบ่พี่อาร์เลยตัวชิมยาวฮามันตัวนะคะเนี่ยโมเดลยาไลฟ์ยาวพี่อาร์ดาวฮาเป็นยังนิดแต่ได้ลูกพี่บาร์เรสโอบีโร่พี่อาร์ชิมยาวไหมบดูว่าตาลุมยาวพี่เด้ตัวตะโพเจเนลูกว่าตัวเปลี่ยนบีโร่น้องดีลูกว่าเป็นยังชิมยาวได้ดูพี่บาร์เรสไลฟ์ออร์อะไรดูพี่ละฮาเลลูยาเต้นเชิงจ้าละเลยเช่นบดูมาเต้นโอสีดาลุมยาวพี่เด้ อเมนดามิจมารัวกูเอริฮางเอาลูกไปยังไม่เอาไปยูซายังไม่กูสูเรงางางาสูเรเทมาไปคอร์ดแบบไม่เพี้ยตัวบาซินเลยจมารีเซนน่ะลงกูพยายามเก่งกางจีไปลุยน่ะลงได้เพี้ยเพี้ยพูยันรับเป็นเสมาอเมนนอกจากปริ้นซ์เบอร์นั่นแหละปริ้นซ์เบอร์เอร่ากันรอจมารีจีมีเดดูพิชเนสุยจีมีเดดูเรียกคอมพิวเตอร์พูดลุยแต่พยายามไงเงี้ยหน่อยนี่อามาเพี้ยเลยสตินไซเดตไอเจียไม่ลูกพี่เรจันซามีเลย เออจมารู้กันกูว่าตุ้มยาลุ่มตุ้มยาลุ่มชิมยาวเดียวโลจินทำไมตุ้มยาวกูจ้ารู้ไม่ชิมยาวเช่นอะช่วงมาอะไรเปียดนะชีตุ้มยาวชิมยาวละคอมฟอร์ตเบอร์มาเพียกูชิมยาวเนาะอายังคอมฟอร์ตเบอร์เพียดอายังขันจินะตุ้มยาวชิมยาวบูจามเล็กชิมาวแต่ตุ้มยาวเราไม่รู้กูเราไม่ใส่ผู้เรียนกูกูพ่อมายาลาบุมาไม่เอาเลยมาเนี่ยอเมกูโลจินะอาลองตุ้มยาวใส่เลยบ่เต็มบัวมาเปียยาวละเลยไหมอเม จิมี่เดดูเรียรอตัวรู้ว่าจิมี่เอาพูดยันตัวต้องสู้มาไม่เข้าต้องสู้เรื่องอะไรตัวมันจิมี่รู้ไม่เพียงเพียงเลยไหมทำไมไม่ซึ่งใจบ้าจิมี่เดดูเรียไม่ต้องสู้ไปไหมจิมารู้อะไรจะดีลงไปได้ไหมอะไรที่บอยันตัวรู้เลยบางทีตอนจิมี่เช่นเอาตัวจิมี่บิดาเลยตัวใส่ยามาหมดแต่ยังใส่ยามาเพียงเลยฮาเลลูยาจิมารู้ก็ตะขาดยามาลีตะโบกามีเน่งชาเรดูเลยยันจีว่าเรดูเรื่องส่วนเลยปุ๊บปุ๊บแต่ตัวเบียร์สั่นได้ อะไรมาเก่ามุ่งเพื่ออะไรไหมจังหวะยันเชิดตัวเจ้ามือเรือก็ไม่กล้าเต้นตัวเต้นอะไรน้อที่มาจีชูเนี่ยแต่มาไม่สวยดิจังหวะรู้อะไรไหมอันนี้นั่นเท่าไหมสิ่งนี้ต้องรู้อะไรเพื่อเด้ออ๋อนะคอมพิวเตอร์ได้สิ่งที่บอกสิ่งนี้มีอะไรมาปลุกเวทตัวพลังหนึ่งชาบจีชูเสียจีดิชูเสียมาจีดิอันนี้หนึ่งชาตัวรู้กูพยายามชิมยาวท้าไปไหมตัวรู้อันนี้อะไรมาชิมยาวเชียน principle ที่เรื่องหนึ่งชาเป็นพยายามชิมยาวไหมสวัสดีแต่เมื่อตัวรู้อันนี้หนึ่งชาทำไม
ပါနေတဲ့သူကနှိမ်ချပြီးမဲ့ပို့ပို့လေးတွေးပြီးတော့သွားမဆက်ဆံနဲ့အာမင်ပြောပါငါပါနေတဲ့သူဖြစ်တယ်သူများဘလို့နေလဲဆိုတဲ့ပုံစံနဲ့သွားမဆက်ဆံပါနဲ့ငါဘလို့လူလဲဆိုတာသိပြီးဆက်ဆံပါငါဘလို့လူလဲငါကဂုံပြူတက်တဲ့သူဖြစ်တယ်ဒါကြောင့်မလို့ငါကအမြဲတမ်းဂုံပြူမှာပဲ သူကသူနှိမ်ချပြီးဆက်ဆံနေဟိုးနောက်တော့ဆုံးတန်းမှာဆရာကြီးတယောက်ကသွားထိုင်တယ်မထိုင်ခိုင်းမှနဲ့ရှေ့မှာခေါ်လာပြီးထိုင်ရမယ်ဘာကြောင့်မို့လဲအဲ့ဒါသူထိုင်တဲ့နေနေရာမဟုတ်ကိုကအလိုက်သေးရဆရာတယောက်ကပြောတယ်တရားဟောပေးတယ်အလုံးမမြူဘူးရတယ်ဆိုလဲမပေးပဲမနေနဲ့ပေးပြောင်းပေးပါဟာလေလုယာအာတဲ့အိမ်မှာလာပြီးတော့သူတို့ကောင်းကြီးပေးတယ်ဆုတောင်းပေးတယ်ဟာဆရာဂျေဇုတခုခုပြန်ပြုတ်
ya ma ya nai pi lo chan sa ma chuma ro no yoma ora sa khan ni 73 ange 9 ma di lo pyo ba de yoma ora sa khan ni 73 ange 9 twei bi so tu tu ga phat ya aw tai yee ji ye tu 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 phat se chin ne di chan sa le yo tho cha lu ati ti khan thai ti atai pe ja lo akhon ko khan thai do du a akhon ko lagao akau ko khan thai do du a akau ko lagao pe ja lo Chow tight do do go, chow jalo. You they tight do do go, you they jalo. Chain chow do do a chow jalo, Lubiola. Mabio babu. No, a dim hardy a low do do, you they jalo, Lubiola. Mabio babu. Peroma, low mam hobu. Tomorrow, low wise will let go a chain at the rose hobbies or diva. Go chain chow mammy got chowed as you know. And I do a yen and do the guide who have his way to Boma, she, no? I don't know, a yaga lure, mohu, hey, no? I don't know, computer lure, or chain chow siam, lobu. But why you the tiles or what the yam? Discernment, she am. But what chow ten lule? Chow ten lu, do up your hada do amlone. No, then hada lo and do a hada lo mima, moho. Pari chow ni a little mima. Chow ten do go. Chowyame. Payada came with Chowton, eh, Jamaro. Payao, goody baby, and Jamaro Tibo Dwellawa. Payada came to Abiro, Niabare, Colonel Goro Banya, Tom Malone, Mayao, Piagan, and Bobby, and Matime, and Bujum, Macam, Redwa. Ame, a Chowton, eh, do Chowyame. Yo de tight it, dugo, yo de yame. Throw below, eh, Bumuti Pisi. The Kali, a yan name Chari, a yan or Popo Papali Vendide, a Yanji Siajilo, hey, honey, and Manebu, Siamajilo, Manebu Mele. Jamaru Bagani, Padua, Payan Lules, or Thibiro, Dambo Tata Yame. Amen. For now, the cook, Jamaru, Thiba, Eri Durego, Gombuta Yame, Lu di Payan the King, Nanganoma, Big Engine, and Yumio Shibare, Eri Big Engine, Emali, Lugo Gombuja, Abjan Big Engine, and she. Jamam, what a near Jamaran, a Patapi Bible study, Lodo, and was your gown? A chul Luria throat and a Gamji Kanzara. Ministry to cool Bowen Lomaho. Lugo Bowen Lo Gamji Kanzara. Obama, shun it amyodami. Shun it amyodami ali. Eli shed to Engo Lare to tell Eli shed to a campions and bede. Sabo tapo pins and bede. Eli shed in Kango to a council PMB. I don't load it at word. Eli shed to pure. Mamion basu be amly. Ane non tuaro melo jemu dami metu ma talo ni rao tide kama elishe suit down bire ta ya doar kenyi gombang maru ta gu bira elishe la payad kima payad kima jamaru da pum no te te cha jamaru mienai mare payabe klibe nai na pide ta dami sura payabe re suit pide so jansa male par ame dami me payad kenga ta gu bire me ba jang payaga ta gu bira le tu payad luo piuzulo bira. Any shoe name, you the mea, a muro de ma, miracle maker, adenoma, along with tail of mahobo. Miracle maker, adeno ye, a muro zango, puzulo pit. Aro, tomorrow the ministry ole, along with be dam. Minister ole, along with be dam. Hallelujah. Amen. Jama, do you MC ma mahobuzo, I buy a bio ye, hallelujah. Amen. Go then on a go so in on, Jama, then that it blooms your lemony. I make a samishi, me my lazy, hallelujah. Amen. A more ole be a me, a more or sound a beta me, Jamaro. Dimaji, shun name, you the me beta, Eli shell beta. Ame, Eli shell beta, paya luo, lo beta. The gero, to lo beta, a ya abin to be a miro, gongji canta. And now dear, Eliao beta mosoma. But do jui like that, eh? Eliago, jui like that. Paya jui damn ho, and paya can do jui the lo canzar.
ဖယားလူကြွေးတာဖယားကိုကြွေးတယ်လို့ခံစားပြီးတော့ဖယားအဲ့အမျိုးသမီးလေး3နှစ်နဲ့6လပတ်လုံးထမင်းပြန်ကြွေးတယ်ဝေါတကယ်တော့ဖယားလူပဲသူကြွေးလိုက်တာနော်ဖယားကိုကြွေးတာမဟုတ်ဘူးနော်ဒါပေမဲ့ဖယားသခင် principle ကဖယားလူကိုကြွေးရင်ဖယားကိုကြွေးတာဖြစ်တယ်အဲ့ကျွန်မမှတ်ထားပါဒီအရာကို ministry ကိုလည်း bless လုပ်တတ်မယ် minister ကိုလည်း bless လုပ်တတ်မယ်အာမင်စေဖို့တဖို့အသင်းတော်ကိုပို့ပါအသင်းတော်အတွက်အလွန်ကြီးအသင်းတော်ကိုပို့ပါဒါပေမဲ့တီးတန့်ထင်းကနေပြီးတော့ဖယားလူကိုဂုံပြုတ်တတ်တဲ့နှလုံးသားနဲ့ပေးကမ်းခြင်းလည်းပဲရှိပါအာမင်ရှင်ရဲ့မျိုးသမီးလို့ဇာရတာမျိုးကမုတ်ဆိုးမလို့ယေရှုရဲ့ခြေတော်ရင်းမှာလာပြီးသူ့ရဲ့စီမွေးဘူးကြီးကိုခွဲပြီးတော့တုတ်လိမ့်ပေးတဲ့အမျိုးသမီးလို့တကယ်တော့အဲ့ဒီစီဘူးကြီးကိုနော်အမေလေးယူရရှိကယူကတော့တွတ်ပြီးပြောသေးတယ်အဲ့ဒါစင်းရဲသားတွေကိုလှူလိုက်ပါလားတဲ့ blessing for မြန်မာအတွက်ပေးလိုက်ပါလားတဲ့အမဟုတ်ဘူးယေရှုကပြောတယ်ဆရာတော်လေးအောင်ပေးရမယ်ဆရာမဆာရာပေးရမယ်ဆရာမရနိုပေးရမယ်စင်ရဲသားတွေကမင်းတို့နဲ့အတူအမြဲတမ်းရှိမယ်ဟာလေလုယအမှုတော်ဆောင်ကို serve လုပ်တာယေရှုနှစ်သက်တယ်ဆိုတော့ကျွန်မပြောပြချင်တာပါကျွန်မတလောက်ပွင့်ပွင့်လင်းလင်းပြောပါဘာဖြစ်လို့လဲဆိုတော့နော်တော့ကျွန်တော်တို့အသင်းသားတွေကျွန်တော်တို့တရားဟောချက်တွေနားထောင်ပြီးဒါလေးတော့မပေါက်ဘူးဆိုကျွန်မအယံရှက်တယ်အရင်ရှက်တယ်နော်ဟာဆရာမဆရာအတင်းသားတွေကျင်းအမှုတော်ဆောင်တွေမပေးတတ်နိုင်ငံခြားဧည့်သည်ဆရာတွေလာရင်ကျမအရင်ရှက်တယ်နော်ခါရတင်ထားပေးတာအခုကလေးကနေဟာလေလုယာသူများရှေ့အချက်မကွေးအောင်လို့အာမင်မကြိုက်တော့လည်းနားမထောင်ပါနဲ့ကြိုက်ရင်ဆက်နားထောင်ပါဟာလေလုယာအွန်လိုင်းကဘယ်သူမှလည်းကျမချုပ်ထားလို့ရတာမဟုတ်ဘူးဆိုတော့နော်အာတခါလေးပြောထားတာအာမင်အာမင်ယေရှုကပြောတယ်စီးသားရဲ့တင်းတော့နဲ့အတူအမြင်ရှိမှာဒါမဲ့လူကိုဂုံပြုတ်ခြင်းအမှုကိုငါနဲ့သက်တယ်ဘာဖြစ်လို့လဲဒီလူတွေကဖျားတကယ်ဘိတ်သိမ့်တဲ့သူတွေဒီသူတွေကဖျားအတွက်သူတို့ဘဝတစ်ခုလုံးအနံ့ထားတဲ့သူတွေဂုံပြုတ်ဖို့ရန်အတွက်ခံထားရတယ်ဂုံပြုတ်ရမယ်ပေးကိုပေးရမယ်ကျမတို့တော့ဣဇက်လေးဒီ principle နားလေတယ်အကျမတို့သားနှစ်ယောက်ကိုပြောတယ်ငါမင်းတို့ကောင်းကြီးပေးတော့မယ်တဲ့သူသားနှစ်ယောက်မဟုတ်တစ်ယောက်ကိုပြောတာငါမင်းကိုကောင်းကြီးပေးမယ်ဒါပေမဲ့ငါကောင်းကြီးမပေးခင်မှာမင်းအရင်ဆုံးငါအတွက်အသားဟင်းလျောက်ယူခဲ့ရမယ်တော့ပါလေဂုံပြုတ်ခြင်းနဲ့လက်ဆောင်တစ်ခုခုယူလာမယ်အဲ့ဒါပြီးမှပဲကောင်းကြီးရအချွတ်ကောင်းကြီးပဲလိုချင်တာဂုံပြုတ်မှုကမလာဘူးဂုံပြုတ်မှုမလာမယ်နဲ့ကောင်းကြီးမျော်လို့မရဒီ principle ကိုကျမတို့ကောင်းကောင်းနားလည်ဖို့လိုတယ်အာမင်ဟောကျမတို့ကျမ်းပိုက်တစ်ပိုက်မှာဒါကိုမြင်ရတယ်ကျမနဲ့အတူဖတ်စီခြင်းနဲ့ရှင်မသက်ခွင့်ဝင်အခန်းကြီး26အငယ်37မှာရှင်မသက်ခွင့်ခန်းကြီး26အငယ်37မှာယေရှုကလေကျမ်းစာလာဒီကသိုးထင်းကိုငါရိုက်တက်၍သိုးတို့သည်ကွေးလွင့်ရကြလိမ့်မည်ဟုရေးထားသည်နှင့်အညီယနေ့ညတွင်သင်တို့သည်ရှင်မသည်ငါကြောင့်စိတ်ပျက်ကြလိမ့်မည်အဲဒီမှာဗာမရလေဆိုသိုးထင်းကိုရိုက်တက်ရင်သိုးတွေကကွေးလွင့်လိမ့်မည်အဖခင်ရဲ့နိုင်ငံတော်ထဲမှာဖခင်တကယ်သိုးထင်းတွေကိုတန်ဖိုးထားတယ်ခေါင်းဆောင်တွေဖခင်လူတွေကိုတန်ဖိုးထားတယ်ကောင်းကင်တမန်တွေကိုပဲဖခင်တန်ဖိုးထားမှုဖခင်လူတွေကိုဖခင်တန်ဖိုးထားတယ်အာမင်အဲကောင်းကင်တမန်မြင်ဝမ်းသာတယ်လို့ဖခင်လူကိုမြင်လဲဝမ်းသာပါဘာဖြစ်လို့လဲဆိုကောင်းကင်တမန်တော်ဒီခေတ်မှာတော်တော်များတယ်နော်ဒါပေမဲ့ဖခင်လူအစ်စ်ကအရန်ရှားသွားပြီဖြစ်တယ်ကောင်းကင်တမန်မြင်ရတာတော့ပိုရှားသွားပြီနော်အဲ့တော့ကောင်းကင်တမန်မြင်တယ်လို့ပဲဖခင်လူကိုမြင်လဲဝမ်းသာပါအာပေးပြရစီအဲ့လိုပြောလို့ကောင်းကင်တမန်ကိုကျွန်မတန်ဖိုးမထားဘူးပြောမှာမဟုတ်ကျမလေးတန်ဖိုးထားတယ်။ကောင်းကင်တမန်နေနဲ့အတွေ့အကြုံရဖို့ရန်အတွက်လည်းကျမတို့တကယ်မျှော်လင့်တယ်။သင်တို့လည်းတွေ့ကြုံစေချင်တယ်။ဒါပေမဲ့ဖခင်လူကိုတန်ဖိုးမထားပဲမနေပါနဲ့။ဒီမှာသိုးထင်းကိုရိုက်တက်လိုက်ရင်သိုးထင်းနေအားနေသွားရင်ဖခင်လူတွေအားနေသွားရင်အသင်းတော်ဒုက္ခရောက်လိမ့်မယ်။ဒီလိုမပြောပါဘူး။အဆောက်အဦးကိုရိုက်ခွဲလိုက်၍သိုးဒီအလုံးပြန့်လွင့်သွားတယ်လို့ပြောထားလား။မပြောတော့ဘူး။အဆောက်အဦးကိုရိုက်ခွဲကြည့်။သိုးထင်းရှိနေတဲ့သိုးတွေကပြန်ပြီးတော့အဆောက်အဦးပြန်ဆောက်လို့ရတယ်။ministry တယောက်ယောက်ကတိုက်ခိုက်လို့ရိုက်ခွဲလိုက်တဲ့ထောင်ဒါပေမဲ့သိုးထင်းရှိနေသူရဲ့နောက် ministry တခုပြန်စားလို့ရလူတွေအပြန်စုလို့ရအေးဒါပေမဲ့သိုးထင်းမရှိတော့ဘူးဆိုရင်တော့အဲ့ဒါပြဿနာအကြီးကြီးတက်ပြီခေါင်းဆောင်မရှိတော့ဘူးဆိုရင်တော့သိုးတွေအားလုံးကလမ်းပြောက်မှာဖြစ်တယ်ဒါကြောင့်မို့ကိုယ့်ရဲ့သိုးထင်းကိုတမိုးထားဖို့လိုတယ်လူကိုတမိုးထားဖို့လိုတယ်ဖယားလူကိုဂုံပြုတ်တတ်ဖို့လိုတယ် personally ကောင်းကြီးပေးတတ်ရမယ်အာမင်အဲ့တော့ဒီရှောလမုန်ရဲ့ခေတ်ကာလမှာရှေဘတ်မိဖုရားကိုကျွန်မကြည့်ရတဲ့အခါဒီအမျိုးသမီးကပညာကိုဆောင်ရွက်တဲ့အမျိုးသမီးဖြစ်တယ်။အဲ့ဒီအပြင်သူကပညာရနိုင်တဲ့နီလန်ကိုလည်းသူသိတယ်။လူဖြစ်တဲ့ရှောလမုန်စီကိုသူလာရမယ်။
သူတို့ရှောလမုံရဲ့ဖျားကြောင်ကြားဘူးတယ်ဒါပေမဲ့ तू မသွားတတ်ဘူးရှောလမုံရဲ့ဖျားစီရောဒါပေမဲ့ရှောလမုံစီရော तू လာတတ်တယ်ရှောလမုံဖျားနဲ့နီးကတ်တဲ့ရှောလမုံစီကို तू ရအောင်လာလာပြီးတော့ तू မေးချင်တဲ့မေးခွန်းတွေ तू ထုတ်တယ်ဒါပေမဲ့ဒီတိုင်းလက်ချီးပလာမပြန်သွားဘူးပြန်တဲ့အခါမှာ तू ကအကောင်းဆုံးသောနတ်သားတွေကို तू ပေးတယ်ကျမနဲ့တို့ဖတ်ကြည့်အောင်ရာဇဝင်ကျောင်းဒုတိယစာအခန်းကြီး6အငယ်9ကနေ9ရာဇဝင်ကျောင်းဒုတိယစာအခန်းကြီး6အငယ်9ကနေ9ကိုယ်တော်၏အချင်းအရာနှင့်ကိုတော်၏ပညာကိုအကျွန်ုပ်သည်ကိုပြင်၌ကြားရသောသတင်းစကားမှန်ပါ၏သို့တော်လည်းကိုတိုင်ရောက်၍မမြင်မီထိုစကားကိုမယုံယခုမူကားကိုတော်ပညာကြေခြင်းအရာမှာကြားရသောစကားသည်တဝက်ကုန်မျှမမီအကျွန်ုပ်ကြားရသောသတင်းကိုကိုတော်လွန်ကဲပါ၏ရှေ့တော်၌အစဉ်နေ၍ပညာကိုကြားရသောကိုတော်၏လူနှင့်ကိုတော်၏ဂျွန်တို့သည်မင်္ဂလာရှိကြပါ၏ကိုတော်ကိုနှစ်သက်၍ကိုတော်၏ဖျားခင်ထာဝရဖျားကိုတော်စားရှင်ဘရင်နှင့်ရာဇပလင်ပေါ်မှတင်တော်မူသောကိုတော်၏ဖျားခင်ထာဝရဖျားသည်မင်္ဂလာရှိတော်မူစေသတည်းကိုတော်၏ဖျားခင်သည်ဣသရေလအမျိုးကိုချစ်၍အစဉ်အမြဲတည်စေခြင်းသောကြောင့်ဖြောင့်မတ်စွာတရားစီရင်စေခြင်းကကိုရိုကိုဣသရေလရှင်ဘရင်အရာ၌ခန့်ထားတော်မူပြီဟုရှင်ဘရင်အားပြောဆို၍ရွှေအခွက်120နန်းသားမျိုးအများကြောင်မြတ်တို့ကိုဆက်လေ၏ရှေဗတ်မိဖုရားသည်ရှောလမုန်မင်းကြီးအားဆက်သောနန်းသားမျိုးနှင့်တူသောနန်းသားမျိုးသည်မရှိယခင်ရှားပါတဲ့ရှားပါတယ်ဆိုအလုံးသိရှားပါရင်ဘာဖြစ်လဲတံပိုးကြီးရဲ့okay ပိုးတဲ့အရာတွေကတံပိုးနေတယ်ရှားပါလို့တဲ့ပစ္စည်းကအရန်တံပိုးကြီးရှေးပါမိဘရာရှောလမုန်ရဲ့ပညာကိုမြင်တဲ့အခါမှာရှောလမုန်ကဂုံပြုတ်ထိုက်တော်သူဆိုတာမြင်တဲ့အခါမှာသူဟာသူ့မှာရှိတဲ့လက်ဆောင်အနေနဲ့ပြန်လဲပြီးတော့ဂုံပြုတ်တယ်အဲ့တော့ဂုံပြုတ်ရယ်ဆိုတာဒီကျွန်မပြောမယ်ဒါလေးသေချာနားထောင်ပါသူ့မှာရှိလို့မရှိလို့ပေးတာမဟုတ်အချို့သောသူတွေကပြောတယ်ဒီဆရာတွေကပတ်စံရှိပြီးသားပါပေးစရာမလိုတကယ်တော့သူကဂုံပြုတ်တဲ့နှလုံးသားနဲ့ပေးရမို့အဲသံတောင်းစားပေးပေးတာပတ်စံမရှိလို့ပေးတာအချို့လူတွေသူ့အလွန်ငွေပေးအရင်မပြောပါနဲ့သူကသင်မရှိဘူးထင်လို့ပေးတာဖြစ်တယ်မဟုတ်ပါမဟုတ်ပါနောက်တာပါဟုတ်လားအချို့လူတွေကကျမတို့ဒီပေးကမ်းခြင်းနဲ့စိုင်နဲ့ principle သိစေချင်တာပါပေးကမ်းတဲ့အခါမှာမရှိလို့ပေးတဲ့လူမျိုးပဲမလုပ်ပါနဲ့ဒီဆရာမရှိဘူး तू ကတော့ရှိရယ်ဆိုတဲ့ဟာမျိုးနဲ့မပေးပါနဲ့ဘာနဲ့ပေးရမလဲဆိုဂုံပြုတ်ထိုက်တဲ့သူဂုံပြုတ်တဲ့နှလုံးသားနဲ့လေပေးတတ်မယ်အာမင်ရှေးမမင်းပြရဒီလိုမျိုးဆိုရှောလမုန်ကဟာသူ့ရဲ့နန်းတော်ကြီးလိုက်ရွှေတွေနဲ့ဟာသူ့ရဲ့အမှုတော်ဆောင်တွေကြီးလိုက်အဝတ်စားတွေရမလဲ LV တွေ Gucci တွေနဲ့သူတို့ကဒီလိုငါလူငွေသွားပေးငါလူငွေတွေသူလိုတော့မလိုဘူးငါဟိုဘက်ကတမားစရာကောင်းတဲ့ဟိုအသင်းတော်ဆရာဘက်ကပေးလိုက်မယ်ရှေးမမင်းပြအဲ့လိုစဉ်းစားလို့ရတယ်ဒါပေမဲ့ तू အဲ့လိုမစဉ်းစားသူဘာမြင်လဲဆိုလိုလို့ပေးတာမဟုတ်ဂုံပြုတ်ထိုက်လို့ဂုံပြုတ်တာအာမင်အကောင်းသောမြေမှာမျိုးစေ့ကျဲတယ်လို့ခေါ်ရတာကျမတို့ဒီမျိုးစေ့ကျဲတဲ့အခါမှာအကွင်းနေအပင်မပေါက်မဲ့မြေမှာကျဲတဲ့သူရှိလားမရှိပါဘူးဘာဖြစ်လို့လဲကိုမျိုးစေ့ကိုတိုးပွားစေချင်လို့အဲ့တော့မြေဩဇာကောင်းပြီးတော့နော်အပင်အများကြီးပေါက်နေတဲ့မြေမှာပဲကျဲတာဖြစ်တယ်အဲ့တော့အဲ့ဒီမြေမှာကျဲရင်တိုးပွားလိမ့်မယ်အဲ့တော့ရှိပါမိပြကသူကမျိုးစေ့ကျဲတတ်တယ်လို့ခေါ်တယ်။မျိုးစေ့ကျဲတတ်တယ်။တိုးပေါ်တဲ့နေရာမှာ तू စိုက်ပြုတ်ခဲ့တယ်။ तू အဲ့ဒီပညာတွေ तू ဘဝမှာမြလာဖို့ရန်အတွက်မျှော်လင့်တယ်။ hallelujah ။အဲ့ကျွန်တော်တက်တာမှာဂုံပြုတ်တတ်ရမယ်။နံပါတ်၄ principle ။ပြောပါအောင်ဂုံပြုတ်ရမယ်။ငွေချင်းနဲ့ဂုံပြုတ်ရမယ်။ကျွန်တော်တို့ရဲ့နော်အစေခံခြင်းတွေအပြင်ဂုံပြုတ်ရမယ်။ hallelujah ။ hallelujah ။ okay နံပါတ်၅ principle ။ကျမအချိန်နဲ့ငယ်ယူခြင်းနဲ့နံပါတ်5 principle ကိုရောက်လာပြီ။တော့ကျမနဲ့အတူအာကြည့်အောင်နံပါတ်5 principle ကတော့ကြီးမြတ်ခြင်းရဲ့နိယာမထဲမှာကြီးမြတ်ခြင်းကိုထိမ့်သိမ့်တက်ဖို့ရန်အတွက်လိုတယ်။ကျမရဲ့ဘုန်းကြီးဖခင်အများကြီးပြောတယ်။အောင်မြင်မှုကလွယ်တယ်။အောင်မြင်မှုကိုထိမ့်သိမ့်မှုကပိုခက်တယ်။ကြီးမြတ်ဖို့ကဖြစ်နိုင်တယ်။ဒါပေမဲ့အဲကြီးမြတ်ခြင်းရေရှည်ထိမ့်သိမ့်တက်သလားဆိုတာအရေးကြီးတယ်။ကျမတို့ဒီကြီးမြတ်လာပြီ။ဖခင်ကကျမတို့ကိုတစ်စင်းပြီးတစ်စင်းကျမခုနကပြောတယ်ကြည့်မြချင်ရ an ending ဖြစ်တယ်ဘယ်တော့မှမစုံဘူးတစင်းပြီးတစင်းလာမယ်အဲ့တော့အဲ့ဒီ level တခုရောက်လာတဲ့ထိမ့်သိမ့်ရမယ်ဒါမှပဲ now level တခုအသင်ဘုရားခင်ထပ်ပို့လို့ရမှာ hallelujah အာမင်ဆက်သွားခြင်းနဲ့ဒီနေ့ရောက်ရှိလာအာမင်အဲ့ဒီ level ကိုရောက်လာပြီဆိုတဲ့ထိမ့်သိမ့်ထားကိုယ့်ရဲ့
ကြီးမြတ်ခြင်းဖျားပေးထားတဲ့ greatness ကိုထိမ့်သိမ့်တတ်မယ်။သင်ရဲ့စုကျေးဇူးတွေထိမ့်သိမ့်တတ်မယ်။သင်ဉာဏ်ပညာတွေထိမ့်သိမ့်တတ်မယ်။ဆက်လက်မှုလေ့လာမှုတွေလုပ်နေရမယ်။သင်ရဲ့အယီချင်းတွေတိုးပွားအောင်ဆက်လက်စူးစမ်းအားထုတ်မှုတွေလုပ်နေရမယ်။ကျွန်တော်တို့အကစားသမားတွေကိုကြည့်တဲ့အခါမှာနော်သူတို့တွေဟာအများထဲမှာဒီ Olympic ပြိုင်ပွဲဒီနေ့ပဲပြီးသေးတယ်။သူတို့ next year နေ့မှာစဉ်းစားတာကနောက်တစ်ခေါက် training ဘယ်တော့ပြန်စမလဲဆိုတဲ့အကြောင်းဖြစ်တယ်။တပတ်လောက်နားပြီးနောက်တစ်နှစ်အတွက်သူတို့ကပြန်ပြီး training စနေပြီ။အဲ့ဒီဘက်အတွင်းမှာလဲ schedule တွေဆွဲတဲ့အရာတွေတော့သူတို့နောက်တစ်ခေါက်တပြင်ဆင်နေနှလုံးသားတွေကိုလုပ်နေပြီ။အဲ့ဒါပေါ်ပါလဲအောင်မြင်တဲ့သူတွေဘယ်တော့မှမယက်နာ။ပြောပါအောင်မြင်တဲ့သူတွေဘယ်တော့မှမယက်နာ။အဲ့တော့အမြင်နဲ့နားဖို့စဉ်းစားနေရဆိုရင်တော့တခုခုမှားနေပြီ။ hallelujah အောင်မြင်တဲ့သူတွေဘယ်တော့မှမယက်နာ။သူတို့ဒီအရာကိုသူတို့ထိုးဖောက်မှုယူပြီးနောက်ထပ်စံချိန်တစ်ခုချိုးဖို့သူတို့ကပြင်ဆင်တယ်။ဒီစံချိန်ကိုရောက်ပြီးနောက်ထပ်စံချိန်တစ်ခုချိုးဖို့သူတို့ကပြင်ဆင်တယ်။ဒါအောင်မြင်မှုထိမ့်သိမ့်တယ်လို့ခေါ်တယ်။အဲ့လိုမျိုးထိမ့်သိမ့်မှုရန်အတွက်လို့တယ်ကျမတို့ဘဝမှာအဲ့တော့အဲ့ဒီအတွက်အဓိကအောင်မြင်မှုထိမ့်သိမ့်ခြင်းလဲဆိုအရေးကြီးတဲ့အရာပါလဲဆိုကိုယ့်ကိုယ်ကိုတန်ဖိုးထားဖို့လို့တယ်အချို့တွေကိုယ့်ကိုယ်ကိုတန်ဖိုးမထားဘူးနေခြင်းသလိုနေပလိုက်တယ်ကိုယ့်ကိုအောင်မြင်တဲ့လူတယောက်လို့တော့ကိုယ့်ကိုမမြင်ဘူးကိုယ့်ကိုကြီးမြတ်တဲ့လူတယောက်လို့တော့မမြင်ဘူးတောက်ချင်တာတွေတောက်တယ်စားချင်တာတွေစားပလိုက်တယ်အရက်တွေတောက်ဘီယာတွေတောက်ဟိုလူနဲ့ပေါင်းဒီလူနဲ့ပေါင်းလမ်းဘေးရလူနဲ့ပေါင်းမကောင်းတဲ့သတင်းတွေနားထောင်မကောင်းတဲ့ရုပ်ရှင်တွေပြန်ကြည့်တော့ကိုယ့်ရဲ့ကြီးမြတ်ခြင်းတွေကပြန်ပြီးရင်ညစ်ဆွန်းသွားကိုယ့်ရဲ့အသက်တာတွေမှာအဲ့လိုမလုပ်ပါနဲ့ညီကိုမောင်တို့တော့အဲဒါကြောင့်ကြီးမြတ်ခြင်းကိုထိမ့်သိမ့်ထားတတ်ဖို့ရန်တော့အရန်ရေးကြီးရယ်အာမင်နောက်တစ်ခုကတော့ကိုယ့်နားမှာရှိကြီးမြတ်တဲ့သူတွေလည်းထိမ့်သိမ့်တတ်ဖို့ရန်တော့လိုတယ်ထိမ့်သိမ့်နေဆိုပါလေစောင်းရှောက်ဖို့ရန်အတွက်လို့ကျွန်မဒီကျမ်းပိုက်လေးတစ်ပိုက်ကိုဖတ်တဲ့အခါအယံခွန်ရဓမ္မရာဆိုရင်ဒုတိယဆောင်ခန်းကြီး၁၈ဓမ္မရာဆိုဒုတိယဆောင်ခန်းကြီး၁၈အငယ်၁ကနေ၃မှာအဘိရှလုံကဒါဝိဒ်နဲ့နော်သူ့ရဲ့တိုင်းပြည်ပြန်ပြီးပုံကန်တယ်တိုက်တဲ့အတွက်ကြောင့်မလို့ဒါဝိဒ်နဲ့စစ်သားတွေကထွက်ပြေးရအဲ့ဒီအချိန်မှာနော်ကျွန်မလည်းအတူဖတ်ရအောင်ဒါဝိဒ်သည်မိမိ၌ပါသောလူတို့ကိုရေတက်၍တထောင်အုပ်တရာအုပ်တို့ကိုခန့်ထား၏လူသုံးစုဒဇုကိုယွာဘ၌၎င်းဒဇုကိုဇေရုရာသွားယွာဘ၏ညီအဘိရှေ၌၎င်းဒဇုကိုဂိတိတ်လီဣတေ၌၎င်းအဲ့၍ငါကိုယ်တိုင်ခြိသွားမည်ဟုလူများတို့အားမိန့်တော်မူ၏လူများတို့ကလည်းကိုတို့တိုင်ကြွတော်မူပါနှင့်ကျွန်တော်တို့ပြေးတော်လေသူတို့သည်အမှုမထားကြပါကျွန်တော်တို့တဝက်သေးတော်လဲသူတို့သည်အမှုမထားကြပါကိုတော်မူကားကျွန်တော်တို့တပေါင်းထက်မြတ်တော်မူ၏သို့ဖြစ်၍ကျွန်တော်တို့ကိုမြို့ထဲကမဆတော်မူလျင်တာ၍ကောင်းပါလိမ့်မည်ဟုရှောက်ကြ၏အာမင်အဲ့ဒီမှာမပြလဲဆိုဒါဝိဒ်ဟာ great man ဖြစ်တယ်သူဟာနိုင်ငံတစ်ခုလုံးကိုးစားပြုတော်သူအဲ့တော့သူအဲ့ဒီအချိန်အသက်ရွယ်ကြီးရွတ်တဲ့အချိန်လဲရောက်နေပြီဒါမဲ့သူကဘာပြောလဲဆိုငါကိုယ်တိုင်စစ်တိုက်မယ်ငါကိုယ်တိုင်လုပ်မယ်ဒါမဲ့တိလာသူကိုရင်တော့အန်ရဲ့အယံများတယ်အဲ့လိုပြောလို့ तू အားနေနေလို့ပြောတာမဟုတ်သူ့ရဲ့သားဖြစ်တဲ့အဘရှလုံကသူ့သားနဲ့သူနဲ့တိုက်တဲ့အခါအဖေတယောက်ကသားကိုပြန်တတ်နိုင်မယ်လို့ထင်လားဘေးတတ်နိုင်မလဲသူ့ရဲ့ဂယုနာကြောင့် तू တည်လိမ့်မှာတည်တယ်သူ့ရဲ့လူတွေကတည်တယ်ဒါဝိတ်ဟာအားမရှိလို့တည်မှာထက်သားကိုဂယုနာရှိတဲ့အတွက်ကြောင့်တည်လိမ့်မယ်အကယ်လို့တောက်တတ်ပါဆိုလဲတတ်နိုင်မှာမဟုတ်ဘူးစိတ်ကပြတ်သားမှာမဟုတ်ဘူးအဲ့တော့ तू ဟာအားနေတဲ့နေရာမှာဖြစ်ဒါကြောင့်မလို့သူ့လူတွေကပြောတယ်မလို့ရဘူးဒါအနေနဲ့တိတ်များတဲ့အလုပ်ဖြစ်တယ်ကျွန်တော်တို့ပဲလုပ်ပြရစီကိုတော့ကျွန်တော်တို့လူတစ်တောင်းထက်သာ၍မြတ်တယ်ကြည့်ဒီလူတွေရဲ့ကြီးမြတ်တဲ့လူတန်ဖိုးထားကြုံကျွန်တော်တို့မြင်ရတယ်တခါတည်းမှာကျွန်တော်တို့ဒီကြီးမြတ်တဲ့လူတွေကိုသူတို့မလုပ်တဲ့အလုပ်တွေလိုက်လုပ်ခိုင်းခြင်းရလဲကျမတို့ကြီးမြတ်ခြင်းကိုတန်ဖိုးမထားခြင်းဖြစ်တယ်အချို့အလုပ်တွေအချို့လူတွေကမလုပ်တဲ့တော့အသက်အရွယ်ကြီးရင်နေတာကြောင့်ကြောင်းတော်လကောင်းသူတို့ရဲ့လုပ်ငန်းများပြားခြင်းကြောင်းတော်လကောင်းဥမာတမန်တော်ဝိထုမှာဆိုရင်ပေတရုကပြောတယ်ဆူတောင်းခြင်းစားရှောင်ခြင်းမှတပါတော့ကျန်တဲ့အမှုတွေကိုအသင်းထောက်တွေကလုပ်ရမယ်เนาะအသင်းတော်ရဲ့ခေါင်းဆောင်တွေကလုပ်ရမယ်ဆိုပြီးတော့အမှလူ9ယောက်တန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့လူ9ယောက်ကိုရွေးကောက်တယ်ဖိလိပ္ပုတို့လိုတတိဖန်တို့လိုလူ9ယောက်ကိုရွေးကောက်တယ်ပေတရုကမှပြောရတယ်ပေတရုရဲ့အလုပ်ကဆူတောင်းခြင်းဖြစ်တယ်အစာရှောင်ခြင်းနှုတ်ကပတ်တော်နိုင်မွေးလျောခြင်းဖခင်ခင်ထံကလာဖွင့်ပြခြင်းတွေဝေငှားဖို့ရန်တော့အဲ့တော့မလုပ်ဖင်းနဲ့မုံဆိုးမတွေရဲ့ဇပွဲမှာသွားပြီးတော့เนาะအစာတောက်တွေဝေနေမယ်ဆိုရင်ဒီအရေးကြီးတဲ့အလုပ်တွေကိုဘယ်သူကလုပ်မှာလဲအဲ့တော့ကျမတို့ဒီ
ဘိသိက်ချင်းကိုတန်ဖိုးထားတတ်ဖို့လိုတယ်။ကြီးမြတ်ချင်းကိုတန်ဖိုးထားတတ်ဖို့လိုတယ်။အကျော်လူတွေကဒီလိုဆူတောင်းတယ်။ကိုရောကျွန်တော်တို့ဘိသိက်တဲ့ဆရာကိုပေးပါပေးပါအကြီးကျယ်ဆူတောင်းတယ်။ဒါပေမဲ့ဆရာရဲ့ရလာရောဘိသိက်ရှိတဲ့ဆရာဆရာမတွေလည်းရလာ။အဲ့ဆရာမတွေပြန်တက်တာလည်းသူတို့ပဲဖြစ်တယ်။အကျော်ဆရာတွေစောစောတည်တာလေအသင်းသားတွေကြောင့်အာမင်မလေးရှားမှာမဟုတ်တော့ပြောတာဟာလေလုယာရန်ကုန်မှာရောက်တော့တခါတယ်နော်အာမလေးရှားလူတွေကြားပါစေမဟုတ်ပါဘူးမဟုတ်ပါဘူးနော်ကျွန်မအသင်းသားတွေလိမ့်မှာပါတယ်ဟာလေလုယာအချို့တင်းစရာစိုးစိုးတရားအသင်းသားတွေကြောင့်မဆုံးနိုင်နဲ့မွေးနေတယ်မဆုံးနိုင်နဲ့မင်္ဂလာဆောင်မဆုံးနိုင်နဲ့အတုဘမဆုံးနိုင်နဲ့ခလေးဆက်ကတ်ခြင်းမဆုံးနိုင်နဲ့ဆေးရုံလှည့်ပြီးဆူတောင်းခြင်းအဲ့ဒါတွေအားလုံးကကောင်းတဲ့အလုပ်တွေကြီးပဲဒါပေမဲ့ခတ်တာပါလေဆိုအသင်းတော်အမှုတော်ဆောင်တယောက်လွတ်မယ်ဆိုလဲလက်မခံဆရာပဲလာမကြိုက်တာဆရာမျက်နှာမမြင်အဲ့မပြောသင်သူမျက်နှာမမြင်တော့အဲ့မပြောရှိဆရာကဖတ်ဖတ်မောနေပြီနော်အချို့ကဆရာပဲလှုပ်ပေးမှဆရာပဲဟိုဖြစ်ပေးမှဆရာပဲလက်တင်ပေးမှကျမကလေးအကြီးကလည်းတစ်ခေါက်မွေးနေအလက်ကတယောက်တစ်ခေါက်မွေးနေအငယ်တစ်ခေါက်မွေးနေအကြီးကမင်္ဂလာတစ်ခါဆောင်အလယ်ကတစ်ခေါက်တလားထဲမှာပဲသူ့မိသားစုအတွက်ပဲအခါ30လောက်လာနေရအဲ့လိုမျိုးမိသားစုပေါင်းထောင်နဲ့ချီတောင်းနဲ့ချီဒီအသိအောင်ဆရာဘလို့ခံနိုင်တော့မလဲဟုတ်လားဒါတော့ဥပမာပေးရပါ Miracle Maker မှာတော့အဲ့လိုမျိုးမရှိပါဘူးအခြားအသင်းတော်ကလူတွေကိုပြောတာဖြစ်တယ်အမင်းသူများကိုစားကျမပြောပေးတာ Hallelujah အတခါတည်းမှာကျမတို့ကသိရမယ်ကိုရဲ့တံမိုးထားတဲ့လူရဲ့ schedule တွေကျမတို့သိရမယ်။သူရမ်းပင်ပန်းနေလား။နားလေပေးဖို့လိုတယ်။တင်းနားလေတာနဲ့နေတပိတ်အရန်ရနေပြီ။အလိုက်ကန်းစိုးမသိပဲစူတောင်းခံမလား။ကောင်းကြီးမရပဲနဲ့အမင်္ဂလာရရသွားမယ်။ဟိုမှာဆရာတွေကမောပြီးတော့ပင်ပန်းနေပြီ။စူတောင်းခံတာလေ။တစ်ခေါက်နဲ့သူကအားမရသေးဘူးတဲ့။ပြန်စူတောင်းပေးဦးနဲ့။ဟာဒီမှာမိုးနေပြီလေခုနပဲတရားဟောပြီးတော့အလုံးလေကောင်းကြီးပေးပြီသူလည်း prophet ပြုပေးပြီတခါလေနောက်တခါဆူတောင်းခံပြီဒါပေမဲ့သူမကျေနပ်သေးအဲ့ကျွန်တော်တို့ဒီဒါဝိတ်ကိုသူ့လူတွေဘလို့တန်မိုးထားလဲကြည်ပါမလို့ပါနဲ့ဒီအလုပ်ကကျွန်တော်တို့လုပ်ရမယ်အလုပ်ဖြစ်တယ်ဒီအလုပ်ကကျွန်တော်တို့တာဝန်ယူပေးပါမယ်သခင်သွားလို့ရင်သခင်အားနေသွားလိမ့်မယ်သခင်ကကျွန်တော်တို့အယောက်တထောင်ထပ်ပို့ပြီးတော့တန်မိုးရှိရတတောင်းတဲ့ပို့ပြီးတော့တန်ဖိုးရှိရလို့ပြောရဝါးကျမအဲ့လူတွေရဲ့နှလုံးသားကျမတကယ်ဂုံပြုတယ်တန်ဖိုးထားတဲ့တဲ့နှလုံးသားဖြစ်တယ်အာမင်အဲ့တော့တခါတည်းမှာကျမတို့ကစိန်နှုံးတွေကိုဖင်ခုထိုင်ထားတဲ့လူတွေနဲ့တူတယ်ကျမဒီစိန်ဧကပေါင်းများစွာဆိုတဲ့ဒီစာအုပ်ကိုကျမဖတ်တော့လေအဲ့လူတွေကသူတို့ထမင်းချက်ဖို့အတွက်သုံးတဲ့ကြောက်တုံးတွေသူတို့ထိုင်ခုံလုပ်တဲ့ကြောက်တုံးတွေကစိန်နှုံးတွေဓမ္မရေသူတို့စိန်နှုံးနေရဖို့အချားမြို့မှာသွားရှာရင်းနဲ့တည်သွားကြဒါပေမဲ့တကယ်တော့သူတို့နေရမှာပဲစိန်ကရှိနေတာခါခါလေးမှာကျမတို့ကြီးမြတ်ခြင်းကိုမမြင်တာလေအဝေးမှာရှိတယ်လို့မဟုတ်ဘူးကျမတို့ရဲ့မျက်လုံးတွေကကြီးမြတ်ခြင်းကိုနားမလဲတာကျမတို့ကြီးမြတ်ခြင်းကြီးမြတ်တဲ့သူကဘယ်သူလဲဆိုတော့ကျမတို့မသိအဲ့တန်ဖိုးဘယ်လိုထားရမလဲဆိုတာမသိတန်ဖိုးမထားတတ်တဲ့အခါမှာအဲ့ဒါလေကိုယ့်အတွက်တန်ဖိုးမဖြစ်လားဖယားဘိသိတဲ့လူတွေတမိုးထားတဲ့ဖို့လူတွေဘလို့ဆက်ဆံမလဲသိဖို့လူသူတို့ကတော့အစ်ကိုဘလို့လုတ်ပေးပါဒီလိုလုတ်ပြဒီမန်းလုံးမှာမဟုတ်အလုံငွေပေးပါအလုံငွေမပေးငါလာစုမတောင်းပေးပြောမှာမဟုတ်အမေကိုကအလိုက်သိရမယ်မအားဘူးလို့တစ်ခေါက်လောက်ပြောရလဲနားလေပေးရမဟာလာပေးပါမလုတ်ပါနဲ့ဆိုခဏခဏအဲ့လိုကြီးမပြောရဟာလေလုယာဒီနေ့ကတော့အသင်းသားတွေကောင်းစင်းလင်းလုတ်တဲ့နေ့ဖြစ်မယ်ထင်တယ်ဟာလေလုယာအာမင်မီရာကမေကအသင်းတော်အလူတွေဟာလေလုယာကောင်းကြီးရဖို့တော့ကျွန်မပြောနေတာအမေကြီးမြတ်တဲ့သူတွေဖြစ်ဖို့ရတယ်ပြောနေတာကြီးမြတ်တဲ့သူတွေကြီးမြတ်တဲ့သူကိုတံမိုးထားတတ်တဲ့သူဖြစ်တယ်ကိုယ်တိုင်းလည်းဓမ္မပဲကြီးမြတ်တဲ့နေပယ်လေးကိုရောက်လာမှာဖြစ်တယ်အာမင်စဉ်းစားကြည့်ပါမိတ်ဆွေဒီ principle တွေသင်မသိဒါပေမဲ့သင်ထိုင်စုတောင်းနေကိုတော့ကျွန်တော်ကြီးမြတ်တဲ့သူဖြစ်စေပါကျွန်မစဉ်းစားနောက်10နှစ်လည်းသင်ဖြစ်လာမှာမဟုတ်နောက်9နှစ်လည်းဖြစ်လာမှာမဟုတ်ဘာကြောင့်လဲဘုရားရဲ့နိုင်ငံတော်က principle နဲ့တွားတယ်ဒါကြောင့်ကျွန်မပြောတယ်စာမှာခရီးကလောကနိုင်ငံရဲ့နေရာမှာနဲ့ဖခင်နိုင်ငံရဲ့နေရာမှာမတူဘူး။ဒါမှမဟုတ်ကျမတို့နေထိုင်တဲ့နိုင်ငံရဲ့နေရာမှာကိုကျမတို့သိရတယ်။မြန်မာပြည်မှာနေရင်မြန်မာနိုင်ငံရဲ့နေရာမှာနဲ့လောက်ရ။ American style လာလို့လို့မရအောင်မြန်မာပြည်မှာတခါတည်းကားပြားလေးစီးလိုက်ရမှာ။မရအောင် American နိုင်ငံသားတွေကိုယ့်နိုင်ငံမှာကိုကြိုက်တာလုပ်ပါမြန်မာနိုင်ငံကလူတွေလုပ်ပေးဖို့မမျှော်လင့်နဲ့အဲ့ဒီတိုင်းနေဟုတ်လား။ဘာဖြစ်လို့ဒီနိုင်ငံမှာအဲ့ principle နဲ့အလုံးမလုပ်
ဖယားနိုင်ငံတော်ရဲ့ principle နဲ့လောကနိုင်ငံနဲ့မတူလောကနိုင်ငံရဲ့ principle တွေဒီမှာလာလို့လို့မရဒီရဲ့ principle တွေကလောကသားတွေတံပိုးထားခြင်းမှာထားမယ်ကိစ္စမရှိဘူးတို့တံပိုးမထားမယ်ကျမတို့တံပိုးထားတယ်ကျမတို့လှုပ်ဆောင်ရမယ့်နေရာမှာကျမတို့သိရမယ်အဲ့ဒါကဘာလဲနိုင်ငံတော်ရဲ့ကြီးမြတ်ခြင်း currency ဖြစ်တယ် currency ကဘာဒီနိုင်ငံရဲ့ဒီနိုင်ငံမြန်မာနိုင်ငံမှာကျမနေတော့ကျပ်ငွေသုံးတယ်ကျမအမေရိကသွားတဲ့အခါမှာကျမကျပ်ငွေနဲ့ဒီမှာကောင်တာမှာကျမလဲလိုက်တဲ့အခါဒေါ်လာပြန်ရတယ်သင်ဟာဒီဝိညာဉ်ရေးနိုင်ငံရဲ့တန်ဖိုးရှိတဲ့အရာတွေသင် collect လုပ်ထားရဲဆိုလောကမြေမှာသင်လာပြီးတော့လဲတဲ့အခါမှာ currency ရှိရကျွေးဝါခြင်းသင်အတွက်ဖြစ်လာမယ်လောကသားတွေရှိမှမျက်နှာသာရခြင်းသင်အတွက်ဖြစ်လာအောင်မြင်ခြင်းတွေသင်အတွက်ဖြစ်လာမယ်အသည့်ရဲ့ဒီ spiritual money ဒီတံပိုးရှိတဲ့အရာတွေကနော်ဒီရွှေတွေငွေတွေကလောကဝိညာဉ်ရေးရမှာပဲတံပိုးရှိရမဟုတ်ဘူးအချို့ကထင်းတယ်ဟာဆင်မရဲ့ဝိညာဉ်ရေးအကြောင်းကြီးတွေပဲအရင်ပြောရင်လောကမှာကျွန်တော်အောင်မြင်ဖို့ကြာဟဲ့ currency ဖြစ်တယ်ပြန်လဲလို့ရတယ်ပြန်လဲလို့ရတယ်သင်ဒီလောကမှာလေသင်အောင်မြင်လိမ့်မယ်ဘယ်သူပြောလဲဝိညာဉ်ရေးမှာပဲအောင်မြင်ပြီးတော့လောကမှာဆင်းရဲမယ်လို့ဘယ်သူပြောလဲဝိညာဉ်ရေးမှာအောင်မြင်တဲ့သူတွေလောကမှာလည်းအောင်မြင်လိမ့်မယ်ဒါမဲ့လောကမှာပဲအောင်မြင်တဲ့သူကတော့ဝိညာဉ်ရေးမှာအောင်မြင်မှာမဟုတ်ဝိညာဉ်ရေးမှာအောင်မြင်ဝိညာဉ်ရေးမှာလောကမှာရောအောင်မြင်လိမ့်မယ်ဟာလေလုယာဒါမဲ့ကျွန်တော်တို့ဟာ principle ကိုသင်ရမယ်ဝိညာဉ်ရေးနိယာမတွေသင်ရမယ်တန်ဖိုးထားမယ်ကိုကိုကိုလည်းတန်ဖိုးထားရမယ်ဟာလေလုယာကျွန်တော်အဲ့လိုပြောလို့တော့ဝိညာဉ်ခေါင်းဆောင်တွေကိုလည်းတန်ဖိုးထားပါဖခင်ဘိသေးတဲ့လူတွေတန်ဖိုးထားပါသင်ဘဝအတွက်တကယ်ကိုတန်ဖိုးရှိတဲ့ပုံကိုယ်တွေတန်ဖိုးထားပါအဲ့ဒီပြင်ကိုကိုကိုလည်းတန်ဖိုးထားပါကျိုးရီကိုရတဘဝကိုတံမိုးမထားပဲနဲ့ဖြစ်တယ်လို့အသက်ရှင်တာကိုရအချိန်တွေကိုတံမိုးမေ့ဆိုတာအသုံးပြုတာတွေမလုပ်ပါနဲ့အောင်မြင်ခြင်းထိမ့်သိမ့်ထားပါနောက်တဆင့်နောက်တဆင့်ကြီးမြတ်ခြင်းဘုရားခင်ပို့ဆောင်ပေးမှာဖြစ်တယ်ကျွန်မနဲ့အတူဆုတောင်းရအောင်အားလုံးပဲเนาะဒီနေ့သင်ယူရတဲ့ principle တွေကိုပြန်လဲပြီးတော့လက်တွေ့ဘဝမှာ apply လုပ်ရအောင်ဟောကျွန်မတို့ရဲ့ကြီးမြတ်ခြင်းဟာလူတွေကိုကူညီမဆပ်ဖို့ရန်အတွက်ဖြစ်ပါစေကျမတို့ရဲ့ကြီးမြတ်ခြင်းနဲ့ကိုယ့်အတွက်ပဲနေရာမှာပဲမရက်သွားပါနဲ့အဲ့ဒါဟာကျမတို့အမြင့်ဆုံးမဟုတ်သေးဘူးဖြစ်တယ်လူတွေအတွက်ကောင်းကြီးဖြစ်တဲ့ဘဝကိုကျမတို့သွားရမယ်အာမင်ပြီးရင်ဖခင်ကြီးမြတ်တဲ့သူဖြစ်ဖို့ရနဲ့ကြီးမြတ်တဲ့လူတွေနဲ့ဖခင်ပေးတွေ့တယ်သင်မှာဒီလောကမှာဝိညာဉ်ရေးကခေါင်းဆောင်ရှိပြီလားမန်တော်ရှိပြီလားသင်ကိုဆွဲတင်ပေးမယ်လူတွေရှိပြီလားအဲ့ဒီလူနဲ့ connect လုပ်ဖို့ရန်အတွက်လူတွေအဲ့ဒီလူတွေကိုတန်ဖိုးထားပါအဲ့ဒီသူတွေကိုတံပိုးထားမှာပဲတဲ့ရဲ့အသက်တာမှာလဲတင်ကိုယ်တိုင်လဲတံပိုးရှိလာမှာဖြစ်တယ်။ပြီးတော့တဲ့ရဲ့နာမည်ကိုအခွင့်အရေးတွေထပ်တံပိုးထားပါ။ဒီအချိန်ဟာဘာလုပ်ရမယ့်အချိန်လဲဆိုတာသိပါ။ဒီအချိန်ဟာရပိုင်ခွင့်နေတောင်းဆိုရမယ့်အချိန်မဟုတ်ဘူး။ဒီအချိန်ဟာစိုက်ပြိုးရမယ့်အချိန်လား။တော့ဖရာတခင်ကတော့အချိန်တိုင်အတွက်ချီးမြှောက်မှာဖြစ်တယ်။အားလုံးတို့ကစက္ကန့်အနဲ့ဆူတောင်းရ။မန်တာလာဗရီယန်ဒလာဗရှာတာ။ဟူရောကျွန်တော်တို့ကြီးမြတ်တဲ့သူတွေဖြစ်စေပါ။ဟာလေလုယာ။ရာမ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 ာ။ကိုယ်နိုင်ငံတော်ရဲ့နေရာမတွေကိုသင်နိုင်သောသူတွေဖြစ်စေပါ။နိုင်ငံတော်ရဲ့နေရာမတွေသဘောပေါက်တဲ့သူတွေဖြစ်စေပါ။ကိုရောလာမရဘဘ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 ရှန်ထာလာမစေခေရာမယန်ထာလာမစေခေရီယန်ထာလာမရှိရန်ဒလာမစေခေရေဘေထာလာမရှာထာလာဘရေတေတေတေဝတ်ထားပါဆိုတဲ့ချင်းနဲ့ကျမတို့အတူတူကဆိုလေနော်ဖခင်တခင်ပြောရအောင်ဝိညာဉ်တော်ကျွန်တို့ကိုလမ်းပြပါကိုတို့မမြင်ဘူးသေးတဲ့အရာတွေမြင်စေပါကိုတို့နိုင်ငံတော်ရဲ့နေရာမအတိုင်းလုံနိုင်မမဇပါဟာလေလုယာခန္တာလာမရှာထာလာမရေကြီးမြတ်တဲ့နှလုံးသားကိုပေးပါဖာကြီးမြတ်တဲ့လူတယောက်ရဲ့ခြေပြန့်တဲ့နှလုံးသားကိုရှောလမုန်ကိုကိုတော့ပေးတယ်လို့ပဲကိုရှောလမုန်ရဲ့နှလုံးသားသမုတ်တရားနဲ့အမြခြေဝန်းတယ်လို့ကိုတော့ပြောတယ်ဒီနေ့သမီးတို့လည်းအဲ့လိုသမုတ်တရားနဲ့အမြခြေဝန်းတဲ့နှလုံးသားကိုပေးပါလူတွေကိုချီးမြှောက်ခြင်းနဲ့စိတ်လူတွေကိုကောင်းချီးပေးခြင်းနဲ့ခြေဝန်းတဲ့နှလုံးသားခြေတဲ့သူဖြစ်စေပါချင်းမြောက်တဲ့အရက်တဲကနေအိုးချင်းမြောက်တဲ့နှလုံးသားတွေကနေလွမြောက်တဲ့သူတွေဖြစ်စေပါလုံးချုံစိတ်ချမှုမရှိဘဝတဲကနေလုံးချုံစိတ်ချမှုရှိသူဖြစ်လာစေပါဖာယေရှုနာမနဲ့ကောင်းချီးပေးပါ၏ဟာလေလုယာရမယန္တလာဗရီယန္တလာဗရှိရီယန္တလာဗစီရီယန္တလာဗခိုရီယန္တလာဗရှိရီယန္တလာဗစီရီယန္တလာဗကိုယ်တံပိုးထားရမယ့်သူတွေတံပိုးထားကြပြမိမိစိုက်ပြောသလိုပြန်လဲရိတ်သိမ်းရတဲ့သူတွေဖြစ်စေပါဖာ
Hallelujah. Ramaya dala mashata. Ria dala mashiria dala masiria dala masiria dala. Kiria dala mashiria dala maria dala ba. Sera da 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 da. Kiria dala ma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 . Chumun ledi miao tha. Phayari hiyo biao koro chanoro gompiu da de dupshi si ba. Computer day na loan daane. Tuada day dupshi si ba. Letu eta shimo sompya ao mei zui. Chumaru letu eti niya sabi shao lao. Tumya balo piu mu le surajang chumaru piu mu ra mo bhe ne. Chumaru badu le so ap tibi piu mu da po. Chumaru a computer do dure pshi de. Oh, balo ve lure tlain cha ba zi. Chumaru wakam nyeran gompiu me. Gompiu me. Kuro. Chimya day na loan dao bhe ba. Computer day na loan dao bhe ba. Hallelujah, man of principle, woman of principles, if you like it. Niya mane atashine dure pjala ziba. Niya mane gom lunza mi atashine dure mobe. Niya mane go lai nabi atashine dure pjala. Principle of greatness. Nale po yano jano kamji peba ipa. Principles of greatness. Atema lai shao atashine dure pjala tami kamji peba re. Miracle me ka deno ne meita pwe do dure. Aten du aten dare alon di. Chimya do dure pjala zi. Hey, shoot them on a county bay. Through the machine, Sujay to the Chimia Lavazi. Through the machine, pay the Jenny Chimia Lavazi. Through the dog of the Chimia de Du. Name gown and tease on it to the Pilabazi. Rugo Chijam, the Loka Dariga. Oh, the Rugo Oyame. Hallelujah. Mandala Marete. Winnie, Nangama Almiendo. Loka Nangama Almiendo to the Pisiva. Let them have the currencies of heaven, Lord. Mandala Marita Lama Zeke Raba Zeke. Run Nangama Chewa Dodre, Coron Nangama Atheshi Dodre, Run Nangama Almian Dodre, Run Nangama Corochimia Dodre, Run Yasishima Chimia Dodre Pieseba, Kong and Nangan or Nigimia Dodre Piesebapa, Rubo Jesutene, the Alchinzi at the Jesutene Majakima, the Mela Canary, the Ring only, Chayarama Villa Jesutene, let to a lote a Muyarim Yama Villa Jale Jesutene. Shunamane Kamji Pelia, Sudamare Pa. Hallelujah! Chimia Dodre, Yachinzi and Jivaze, Alamo Piat can Kamji Pavaze.